تارون
ဣဒရဏိနဗျာဒိယသံဃောသောအတ္တသုံးပါးသောဂုဏ်ကရာဆုံးတရဏဂုဏ်နှင့်သဟာတကဝ။နဝေကသဗ္ဗနာကတ္တဧကကုဋ္ဌံနိပြေဆုံးသော။တိလံကုจิตယကဝသောဂုဏ်တိလံတို့ညတေကောဓာတုကံကတဝံယေမြံစွာပြု၍အပမတိတံပမိပမိယောမပုံမဆံမြေမြံသောတတိတယံဖြင့် သဘာဂိဇန်ဒီအလုံးစုံသောဒီဝေဂိဇမန္တမြတ်တို့ကိုတမ္ပတိတံကုစီကုံကပြည့်ပြည့်စုံအောင်အထုတော်မူနိုင်ကြပါစေကောင်းတည်း။သာသနာ့ကုသာသနာ့။အလုံးပြန်လာရောနော်။ဒီနေ့သာသနာတော်နေ့2500ဆယ်6ခုနှစ် 1983ခုနှစ်တပေါင်းလာကြည့်ခရစ်နှစ်2023ခုနှစ်မတ်လ3လပိုင်းဒီနေ့9ရက်တနင်္ဂနွေနေ့ညရန်ကုန်းတိုင်းမြို့နယ်ညလန်9မိုင်6ပါးလောက်ရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်မှာအိုင်ဖိုးတလုံးမီတာတလုံးမီတာစုရီယ ပေါင်းစုပြီးတော့ကောင်းမှုပြုတဲ့ရှင်ပြုရန်ကုသိုလ်တဲ့ဒီခုနှစ်ရဲ့မြောက်များမှာတရားဝင်တရားတော်အထောက်ကြတဲ့ဘုရားကောင်းများနဲ့အတူအားလုံးကိုဓမ္မဒါနတရားမှုမတ္တဒါနအမြင့်နိဗ္ဗာန်လို့ဖြစ်စွန့်တို့တရားစကားဟောပြပေးမယ်ဒီနေ့ကဗျာဟောပြခြင်းလည်းဆိုရင်ပြဇော်ပြခြင်းကုလမြတ်ကြီးဒီကနိကေပါဋိကဝေ ဒီကနေ့ကဗာလိကဝေမှာစကဝတ္တိ3ဆိုတာရှိတယ်။အဲဒီစကဝတ္တိ3ကိုတန်သာဆင်ပြီးတော့စကဝတ္တိ3သို့မဟုတ်ကဆိုးတွေမဆိုင်ခင်အာကိုရှာဖို့ပြင်ဆင်လို့ဒီလိုတရားကောင်းစီပေးပြီးတော့တရားဟောကြားနိုင်ကြအောင်။စကဝတ္တိ3ဆိုတာဒီကနေ့ကဗာလိကဝေအစမျက်နှာ260အိမ်မှာရှိတယ်။ 68ဒီကနေ့ပါဋိသဝတ်တိတိယမဟောမီတရားပိုင်ဆိုင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူနန္ဒောနန္ဒငါးပါးရှိခိုးကြရအောင်အားလုံးလည်းဖြစ်ချင်းဆိုဗုဒ္ဓကုံတော်မင်္ဂမျောဥဇုံမြတ်လို့ဇေကောပါယိပယာ ธรรมกงโดธรรมกงโดมังคมโยมังคมโยอุโสมญโนอุโสมญโนสิโกไวยเตยอุโสมญโนมังคมโยอุโสมญโนสิโกไวยเตยดีวากงโดดีวากงโดมังคมโยอุโสมญโนอุโสมญโนสิโกไวยเตย เสียกงโดเสียกงโดมังคมโยอุสมญโนอุสมญโนสิโกไวยเตยอุสมญโนตารวเตยนานิจาบาเรเมียตะการมะบองตระกองตุโตมิเตยชิกินสิกาวินญาบาเรสุเรเตนตระเซปริตตะบองตุติปินสะนันตะ พญากงเตียกงตะกังกงนี่มีกงพระกงเสียตะเกจิสุชินโตอิเจโซดออสงกงดออนันตะตรีกงอนันทาติเสเตไรญาญญะได้เอ้ยโตเลตะนุไรจะเนยชูติโซสิโกไนจะกงยาตะจี ပါဋိကဝေဒီကနိကေသကဝတိတောစာမျက်နှာ48ရှိစာမျက်နှာ48ရှိနေရာ60အဲဒီသကဝတိတောကိုမြမလိုကတ်ဆိုးတွေမဆိုင်ကြခင်အာကိုရှာဖို့ပြင်ဆင်လို့ဒီလိုတရားကောင်းကြီးပေးပြီးတော့တို့များဟောကြလာကြရအောင်ဘုရင်ပါဠိတော်အတိုင်း
ဟုတ်နာကြည့်ညွှန်ကြရအောင်အာယုန်လေးစားပြီးတော့တရားနာနော်မြမလို့ကတ်ဆိုးတွေမဆိုင်ကြခင်အာကိုရှာဖို့ပြင်စီဘာတရားလဲကတ်ဆိုးတွေမဆိုင်ကြအာကိုရှာကတ်ဆိုးတွေရတဲ့နည်းကြရင်ဆိုင်ရောဂန္တရကတ်ဒုဗိကန္တရကတ်တတ္ထန္တရကတ်ကတိသုံးပါကပ္ပနပါလဲပါပါဗျာသူတွေဩဃတဆိုပြီးဆိုရင်ဩဃတဤကဏိပါလိအဘယ်၄ပါးကတ္တဘာအပြစ်၈ပါးဉာဏ်သူမျိုး၅ပါးဝိပတ္တိတရား၄ပါးယတနာတရား၅ပါးတို့စသည်ဖြင့်ဒါရီယတောရပါလို့ဤဆိုပြီးတော့ပြီးဆုတောင်းတယ်နော်ဒုသတ္တဝရိယတဏ္ဍာမှာလောဘတွေတိတ်ကြည့်လို့ရှိရင်ဒုဝိကန္တကဆိုင်တယ်နောက်မှခေါင်းမလေးကဆိုင်တယ်ဒေါသတွေတိတ်ကြည့်ပြီးဆိုရင်သတ္ထန္တကတတ်တဲ့ဖြတ်တဲ့ခုတ်တဲ့ဖြတ်တဲ့ကတိဆိုင်တယ်မောဟရည်တည်ကြည့်ပြီဆိုလို့ရှိရင်ရောဂန္တရကဆိုင်ကကြည်တော့မှာနော်အဲ့ဒီကဆူတွေရတော့စိုက်တော့စိုက်မှာအဲ့ဒီကဆူတွေဒုသန္တမှာစိုက်ကြခင်အာကိုရှာဖို့ပြင်စင်တဲ့အရင်ရှင်မိတ်တဲ့ဒီစကားဥဒေတော့မှာအရင်ရှင်မိတ်တဲ့စကားလုံးအနှစ်ချက်ကလေးယူပြီးတော့ဦးဇင်းကမြမလိုတရားကောင်းစီတီလိုပေးလိုက်တာနော်ဘူရင်မြတ်စွာဘုရားဟောတဲ့စကားဥဒေတော့ကအတိုင်းဟောနာကြည့်ညွှန်ကြရအောင်ဧဝမေတုတံဧကံသမယဘဂဝါမကတိမကတိသူဝရတိမာတုလာယံဧဝမေတုတံဧကံသမယဘဂဝါမကတိသူဝရတိမာတုလာယံဗန္ဒေကတဝအရှင်မကတဝဣဒသုတ်တံဤသက္ကဝတိသုတ်တော်ကိုမေမယဖျားတွေ့တော်အာနန္ဒာသည်ဧဝဤသို့သူတံဓာကေနာကေမခေယဟုဝါ၏ဤကံတဘာသောသမယံကနေဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်မကတိတုမကရာတိုင်းတို့၌မာတုလာယံမာတုလာမြို့၌ဝေရတိအရိယပတ္တဏ္ဍာရှင်ကျုံတရင်သုံးနေတိုင်းကိုမူခဲ့ပါပြီမြတ်စွာဘုရားရှင်ကိုရောမြတ်မကတာတိုင်းရဲ့မာတုလာမြို့မှာတရင်သုံးနေမကရာတိုင်းရဲ့မာတုလာမြို့ပါမြို့တယ်လေတတရာကိုဘဂဝါဘိကုအမန္တိတိဘိကောတိမြတ်စွာဘုရားရှင်ကိုရောမြတ်မကရတိုင်းရဲ့မာတုလမြို့မှာတရင်သုံးနေတော့တတရာတို့တို့မြတ်စွာဘုရားရှင်ကိုရောမြတ်မကရတိုင်းရဲ့မာတုလမြို့မှာတရင်သုံးနေတော့မူတဲ့အခါဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဘိကုယံတို့တေကိုအမန္တိတိဘိကောတိယံတို့ရဲ့အမန္တိတိအမိတ်ရှိရှိစေလိုက်ပြီမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဘိက္ခဝေစိတ္တယံတို့ဘိက္ခောစိတ္တယံတို့ဒီလိုခေါ်လိုက်တဲ့အခါမှာဗတ္တံတိတိရှင်ဘုရားဆိုပြီးတော့ပြန်ထူကြတယ်ဖြစ်စဉ်လေးရတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်မကရတိုင်းရဲ့မာတုလမြို့ဆုံငံကြွဆုံငံကြွပြီဆိုလို့ရှိရင်ဆုံးဖုံးတဲ့အခါမှာတဲ့ပုံမှန်ဆိုလို့ရှိရင်ဆုံးဖုံးပြီးပြီတာနဲ့အနုမောဒနာတန်းပြီးတော့ပြုဒီတခါတော့အနုမောဒနာတန်းပြီးတော့မပြုဘဲနဲ့တရားတန်းပြီးတော့မဟောဘဲနဲ့ရည်စက်တန်းပြီးတော့မချဘဲနဲ့ဘုရားရှင်ကိုရောမြတ်ဘာတခေါ်မှစကားမပြောဘဲနဲ့တဲ့ဘုရားရှင်ကိုရောမြတ်ပြန်ကြွလာဘုရားရှင်ကိုရောမြတ်ကြွလာတဲ့ဆိုရင်ပဲတော့ကပြိတ္တတရားလေးအော်တို့ဘုရားဒီနေရာမှာတရားမဟောလို့ပဲနဲ့အခြားနေရာမှာတရားဟောလို့တဲ့စိတ်ဆန္ဒရှိလို့ပဲဆိုပြီးတော့ယဟန်တော်တွေကဘုရားရှင်တော်လိုက်လာတယ်တဲ့အဲတော်တွေလိုက်တယ်ဆိုတော့ကလူပြိတ္တတွေလည်းအိုးအများကြီးလိုက်လာကြတယ်ဘုရားရှင်ကိုရောမြတ်ကဒီပွဲမှာတရားဟောမယ်တရားဟောရင်ကရုဏာသမဘာမမနေနေခင်ကရုဏာသမဘာမထရရဒီပွဲငါကြွမယ်မတုလမျိုးကြွမယ်ဒီမှန်ဆုံးငါကြွပြီးတော့တရားဟောလို့ရှိရင်ယဟန်ဒီ2000ယဟန်ဒီ2000ယဟန်ဘယ်လောက်တယ်လဲ2000ယဟန်တော်က2000နဲ့တတ္တဝါတွေက8000နဲ့4000တွတ်တန်းလွတ်တန်းဝင်မယ်တဲ့ဟိုးကောင်းငယ်မှာနှစ်ဒီကောင်းငယ်မှာရှိကြတဲ့နှစ်ဒီလည်းအများကြီးတွတ်တန်းလွတ်တန်းဝင်ကြမယ်အဲ့တော့တို့ဘုရားသိလို့လေပရိသတ်တလောက်အများကြီးဆိုတော့ဒီလိုဓမ္မယုံလောက်ကဘယ်ဆန့်မလဲတောင်းတိုင်းရောအိမ်လည်းမဆန့်ဘူးမြတ်စွာဘုရားကွင်းမြင်နေကြွတော့ကိုယ်ရေကွင်းမြင်နေကြွပြီးတော့တကယ်အေးအာဝါဒကောင်းတဲ့တစ်ပင်ကြီးတမင်အောင်ရောက်တော့အဲ့မှာသတင်းသုံးလို့တဲ့အလိုဆန္ဒဖြစ်တော့ရဟန်းတော်ရိယထန်ကင်းခင်းပြီးခင်းပြီးသွားတဲ့အခါမှာမြတ်စွာဘုရားအဲ့မှာသတင်းသုံးတယ်သတင်းသုံးပြီးတော့ဒီရားဟောနော်လူဟာယဟန်နဲ့2000တော့တတ္တဝရိယ8000နဲ့4000လူရည်နဲ့တည်းအများကြီးပေါ့တော့စေကြောလန်တရေဘုရားတက်ပြမလိုက်တဲ့အများကြီးတရားနာနာကြဒီတရားနာကျင်တော့တရားနာနာကြတော့စဉ်းစားကြည့်တော့ဒီလောက်အများကြီးပြိတ္တကိုဒီပြိတ္တအများကြီးကဘုရားရှင်ကိုမြင်မှမြင်ပါမလားလို့တွေးစရာမရှိမှရှိ
ตุริเตียวะริมาตังฆาโรริเสียโรริเตียวอุปิสุรุษิปริตตะเต็งญาณีสุรุษิมะเมียมาสุรุษิโหกูเกกูเกสรุปโปรเจกต์ไดนี่ท่องๆพี่တော့ဗောเนาะနောက်ကနေနောက်ကနေနားလဲသူတွေဘုရားရှင်ကျွန်တော်အဲ့လိုအများကြီးမြင်မမလားလို့ဒီလိုတွေးเสียရှင်ဥစဉ်တွေးပါတယ်အဲ့လိုတွေးပြီးတော့ဟုတ်ပါဘူးဒါလို့များတဲ့ပရိသတ်ဘုရားရှင်ကိုမြင်မမလားဗောဘုရားရှင်အတန်တော်ကြားပါမလားဗောဒီလိုစဉ်းစားအဲ့ဒါဇာတိမှာရှောက်ရှာရင်းနဲ
ပြီးပြီးဟောပါဖြစ်တာလားမပြီးမဟောပါဖြစ်တာလားဆုံးကရင်လည်းပြည့်စုံစုံကတဲ့ဌာနပါရမီပြီးလာပါရမီစသည်ပေါ်လေရှေကတ္တဘေကအကကလူပိတံမြေဆွေနဲ့ပြည့်စုံစုံလူတန်းတယ်အဲ့လိုလူတန်းတဲ့အတွက်သူဟာကိဝတဲ့အကျိုးအနိတ္တရတယ်လာမင်းကြီးလိုပဲလာမင်းကြီးဒီနေ့တပေါင်းလာပြည့်လို့ဆိုတော့ပြန်ထွက်ကြည့်လိုက်လာမင်းသားနဲ့နော် ပတာလေတာပတာလေတာဘုကောင်းကင်ကဖွှေရှိလာအမင်းကြတော့ပတာလေတာပတာလေတာဘုကောင်းကင်ကဖွှေရှိလာဇေကင်ကစာလေးချိုးပတာလေတာပတာလေတာဘုကောင်းကင်ကဖွှေရှိလာမတလေတာတလေတာမြမကြီးပါတပတ်တန်တာယာရရမယ်ဆိုကိုယ့်ရဲ့တရားတန်တရားမြမကြီးပါမတလေတာနေရတလေတာနေရလာမင်းကြီးလိုပဲဆိုရင်စာလေးချိုးလာပါတော့ပတာလေတာ ဒီကောင်းနေတယ်။တာလေတာလေမခွဲတော့ဘယ်လိုဖြစ်လဲ။မတာလေတာတာလေတာ။နမောဖွဲ့ဒီနေ့ဒီကောင်းလေးလို့ဖြစ်တယ်။သူတို့လေလူတို့တိုင်းအကြိုက်တကမာကြီးတို့ဘာလို့ဖြစ်တော့။တကမာကြီးတို့တကကြီးတို့ဖြစ်တော့ကျင်းနေပါ။မတာလေတာတာလေတာဘုကောင်းကင်ကဖွှေရှင်လာ။ ตาเนี่ยตาเนี่ยไม่คุ้มมาตาเล็ดตาตาเล็ดตาบ่ก้องเก่งก็คุ้มสิล่ะลําเมี้ยโอ้มาตายเล็ดตาเลยตายเล็ดตาคราวๆลําเมี้ยจี้อ๋อตะปัญญาอีกงงๆมานําเหมาะตาตาမျိုးที่ผิดเนาะไส้ก้องน้องๆชื่อได้ตัวเนี่ยลําเมี้ยอยู่ตันตาก็เหมาะตาบ่เนาะตะคู่ก็จะจิมาจิมาลาตาเนี่ยดูก็ไม่มีมาสุดเนาะเออสรุป ลามีนี่โหลเว้ยเดี๋ยวตัวยังก้อนนี่นั่งจิมะล่ะลามีนี่นั่งจิได้ทีเนี่ยเนาะโอ้อยากอยู่ได้นั่งจิมะล่ะโอ้บะกูบะกวยได้จิมะล่ะบะกูอ่ะนี่จิมะล่ะยะคันนี่จิมะล่ะเบญเนี่ยจิมะล่ะชั้นปีเลยอ่ะนี่จิมะล่ะนั่งจิลามีนี่ทีเนี่ยไอ้ไอ้ตันเด้เตียนชื่อบะดูเว้ยจิจิทีเนี่ยเตียนชื่ออุบิยุทธ์โตกูบะดูเว้ยจิจิทีเนี่ยอะตันโหลเว้ยเตียนชื่อจ้าหลูได้ตัวปันตะเนี่ยอกုံโลอูจ้าสิดิโหลเนาะ อีกันตะเมียนบกวามกะเนตุวิหารติมาตุลายะอีกันตะเมียนกะรวาโตสีกะบกวามิสสะเปญชิกรุเมญจิติมกะเตตุมกะราไตโตไนมาตุลายะมาตุลาญุไนเวรติอริยังปะตะมัตตะชุญจงตะรินตองเนระกะบุกะบาวิตะระนะกะบกวาเบกวามัตติติเบกอติปะตันติติติเบกอบกวาโตปิสสะโตตอยันโตริกะมิสสะเปญชิกรุเมญจิกะฉินตายะโลโลติโลขอเรกะมายันโตริกะ အရှင်ဘုရားလို့ပြန်ပြီးတော့ထူးတယ်အဲ့လိုထူးပြီးသွားတဲ့အခါမှာမြတ်စွာဘုရားရှင်ကိုရေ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 ာမြတ်စွာဘုရားရှင်ကို
ဘဂဝါဘေကိုအဝဇ္ဇမိရှိတိစေနိုင်ပြီ။ပြန်ရှင်းစပြီးတော့ဟောပြီ။အတ္တဒီပံဘေကဝေဝိဟရတံအတ္တတရဏနေညတရဏဓမ္မဒီပံဓမ္မတရဏနေညတရဏဘေကဝေပရိဒါနေဝါစတာရုစတမီရုအတ္တဒီပံမိမိကိုယ်ကိုချွန်ကြီးတပွဲမိကိုအားထားရရှိပြီဖြစ်၍ဝိဟရတဝိဟရတနေညထာညဝါကောင်းလို့ ဘိကဝေပရိဒါနေဝါစတာရုစတမီရုအတ္တတရဏမိမိကိုယ်ကိုကိုယ်ဝေယရှိသည်ဖြစ်၍ဝိဟရတနေညထိုင်ကြပါကောင်းလို့ဘိကဝေပရိဒါနေဝါစတာရုစတမီရုအနေညတရဏမိမိမှတပါချသောကိုယ်ဝေယမရှိသည်ဟူ၍ဝေရတနေညထိုင်ကြပါကောင်းလို့စတာရုတဲ့မိမိကိုယ်ကိုကြုံးကြီးတဲ့ပွဲအာကိုအားထားရရှိပြီးတော့နေကြတဲ့နောက်အတ္တ တရဏမိမိကိုယ်ကိုအာကိုရရှိပြီးတော့နေကြကိုယ်ကိုယ်အာကိုပြီးနေကြအနေညတရဏ
ကိုမတပါအချဘုပဲတရားမရှိဘူးလို့ဒီလိုသဘောပိုက်ပြီးတော့နေကြလို့ဘုရားရှင်မိတ်တယ်ပြီးတော့ဆက်မိတ်တယ်ဘယ်လိုအာဟုအာထရရရှိပြီနေရာမှာလဲဆိုရင်ဓမ္မជីပါတရားတွေဟောတော့ကျွန်းကြီးကိုမိကိုအာထရရရှိပြီဖြစ်ရွေးတဲ့တာနေကြပါထိုင်ကြပါကုန်လို့ကိုကိုကိုအာဟုစီရရှိနေတယ်ဆိုရင်အချရအကွာမဟုတ်ဘူးတဲ့ဓမ္မကိုအာဟုရမယ်ပါအာဟုအာဟုပဲနေ ကျောဆရာရှင်မိတ်တဲ့စကလုံးလေးတို့များကြားဖို့လိမ့်မယ်ထင်တယ်နော်ခြေသာအနန္တာပုဂ္ဂိုလ်အာမကုနေပုဂ္ဂိုလ်ကမမြဲဘူးဓမ္မကိုအာကုဓမ္မမြဲတယ်ဓမ္မသာသိကိုဆောင်သိမယ်ပုဂ္ဂိုလ်ဆိုတာအဖြစ်အာကုတယ်အဖြစ်ကဘလောက်နေရမှာလဲအမေအာကုတယ်ဇနီးအာကုတယ်ခင်မောအာကုတယ်တာအာကုတယ်သမီးအာကုတယ်ဆရာသမားအာကုတယ်ကိုအာကုရအာကုရရှင်နိယံရှင်နိယံဆွဲလိုက်ရဆွဲလိုက်ရအာကုတာပေါ့နော် ကိုအားကိုရတော့ဘာလို့နေရမှာလဲကိုကလည်းဘာလို့နေရမှာလဲနော်အဲ့ဆိုတော့တရားသာလေအားကိုတဲ့ဓမ္မတိပါတရားတိဟူသောကျွန်းကြီးကိုမိကိုအားထားရရှိပြီဖြစ်ရွေးရတာဒီတဲ့အတ္တတိပါမိမိကိုကိုကျွန်းကြီးတကွယ်ဖြစ်ပြီးဟူ၍ဝေရတာဒီဒီတိုင်းဆိုလို့ရှိရင်သာမန်အားဖြင့်သတိတောင်ဒီထဲမှာမျောနေတဲ့လူတယောက်ရှိတယ်မှာနေနေမောနဲ့မျောတဲ့ဒီတိုင်းမျောနေတဲ့လူမဆိုထားနဲ့ဒီ ပင်လယ်ထဲမှာသူတွေတိမောရိပါရစီတယ်ပင်လယ်တွေပင်လယ်ကြီးကမ်းမပြင်းလမ်းမပြင်းစီးနေတဲ့ကန္နာမြေရောက်စီပြီကန္နာရောက်တဲ့အခါမှာကန္နာရောက်မှရင်ကျိုးတွေးလိုက်တယ်ဆိုရင်စီတဲ့မှာအားရောက်တော့မယ်ဆိုဝမ်းမြောက်ဝမ်းသာဖြစ်တယ်နော်ဒီထဲမှာမျိုးနေရာတဲ့ပိုးဆိုးတာပြန်ရှင့်အဲ့လိုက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 ျွန်းကြီးတကွယ်ပြီးကိုအားထားရရှိပြီဒီကြတော့တဲ့အဲ့လိုပြန်အောင်လုပ်ကြဘာနဲ့လုပ်မယ်လို
ဒီလိုမိတ်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတိဉ္ဇာပါဏာဘိကဝေဘိကုအတ္တဒီဘောဝိရတိ အတ္တဒရဏောနိညာဒရဏောဓမ္မဒီဘောဓမ္မဒရဏောနိညာဒရဏောဣဒဘိကဝေဘိကု ကာယေကာယံဥပတိဝိရတိအတ္တပိသမ္ပသတ္တတတိမဝိနိယလောကေအပိစ္ဆာဓောမနတ္တ ကျသောလူချစ်သမီးတို့လူချင်းမှုတွေတတ်မှတ်မှုတွေနှလုံးသွားအောင်မသားရမှုတွေပြည့်ပြည့်စုံစည်နိုင်ရန်အတွက်ကာယကာယဥပ္ပတိခန္ဓာကိုယ်ရှုတဲ့ကာယဥပ္ပတနာအဲ့ဒီကာယဥပ္ပတနာအာတာပိပြင်းစွာထက်သန်တဲ့လုံလောက်ဝိရိယရှိပြီးဖြစ်၍လုံလောက်ဝိရိယရှိနေတန်ပ္ပဇာနောပညာစင်ကြီးနောတရားရှိပြီးဖြစ်၍တတိမာတတိရှိပြီးဖြစ်၍ဝိရိယနေကြကာယဥပ္ပတနာရှု အဲ့ဒီတိုင်းပဲဝေဒနာနုပသနာရှုနောက်စိတ်တနုပသနာရှုကာယစိတ်တဝေဒနာနောက်တစ်ခုကကာယဝေဒနာစိတ်တနောက်တစ်ခုကဓမ္မဓမ္မနုပသနာပေါ့လေတတိပဋ္ဌာန်ပြန်ပါလေကာယနုပသနာစိတ်တနုပသနာကာယနုပသနာဝေဒနာနုပသနာစိတ်တနုပသနာဓမ္မနုပသနာဓမ္မနုပသနာသဘောတရားကြီးရှုတဲ့အဲ့လိုရှုပြီးတော့နေတယ်ဘုရားရှင်မိတ်ပြီးတော့ပါဆက်ကြောင်း ချသားတို့တဲ့ရှေ့ခါတော့ကုတဗုဗံဗုဒ္ဓပုဗ္ဗံဘိကဝေရာဇာတဏ္ဏနိမိနာမဟောတိသက္ကဝတ္တိတံဘိကောဓမ္မရာဇာသာဓုရတော်ဝိသိတာတိချသားတို့ရှေ့ခါတော့ကတရားဆောင်တဲ့တရားနဲ့အညီမင်းပြုတဲ့သဗ္ဗတရာ၄စင်းအပိုင်းခြားရှိတဲ့၄ကျွန်းလုံးကိုအုပ်စိုးနိုင်တဲ့စကြဝဠာမင်းတဏ္ဏနိမိဆိုတဲ့စကြဝဠာမင်းပေါ်ခဲ့ဦးတယ် စကြဝဠာမင်းရဲ့နာမကဒါနနိပိအဲ့ဒီစကြဝဠာမင်းရဲ့စကြဝဠာစကြယရနာပေါ်တယ်စကြဝဠာမင်းရဲ့မင်းကျင့်တရားအတိုင်းတူအကျင့်သုံးတယ်ကျင့်သုံးတဲ့အတွက်တိုင်းကြီးရအောင်အေးချမ်းတဲ့ပါရအောင်လုံးချမ်းတဲ့ရရပေါ့စကြဝဠာမင်းကသူ့ရဲ့သားကြီးရနာကိုပြောထားတယ်ချသားတဲ့အကယ်၍စကြယရနာကိုယ်ရင်ငါ့ကိုပြောတယ်ငါ့မှာဆံမင်းကြီးဖြူလာတယ် စကြဝဠာယရနာဤတိန်သွားတယ်စောင်းသွားတယ်ဆိုရင်ပြောတယ်တိန်သွားတယ်စောင်းသွားတယ်ဆိုလို့ရှိရင်သူကဒီယာလူကပြုတ်တော်မယ်ပေါ့လေပြုတ်တော်မယ်ဆိုတော့ဒီယာလူကိုဆက်မနေတော့ဘဲနဲ့သူတို့ကောင်းတရားချင်းမယ်ပေါ့နော်စပီးနေပြူလာပြီဆိုလို့ရှိရင်လည်းသူတရားချင်းမှဖြစ်မယ်ဒါမျိုးပေါ့နော်ခန္ဓာကိုယ်မှာစရာသဘောပြန်တိမရဏသဘောမြင်ပြီဆိုလို့ရှိရင်မရဏဆိုတဲ့သိခြင်းသိခြင်းသဘောကိုမရောက်ခင်အိုမှ
ားယူပြောတယ်အဲ့လိုပြောပြီးတော့
ตุ๊ยเอ๋อเมนเนี่ยลักษณะญาณนี้ဆိုလို့ရှင်သူကတောထွက်သွားတယ်ပေါ့တောထွက်သွားပြီမကြာခင်မှာပဲစัจจายနာပျောက်စัจจายနာပျောက်တော့တော့နောက်သားญาณပြီးတော့သူ့နေရာစက္ကန့်နဲ့သူ့နေရာသားစက္ကန့်နဲ့အခါမှာလဲရှေ့အပြင်တိုင်းအဲ့လိုမင်းဆက်ဘယ်လောက်အထိဖြစ်သွားလဲဆိုတော့မင်းဆက်9ဆက်ဖြစ်သွားတယ်မင်းဆက်ဘယ်ဆက်တယ်လဲအဲ့ဒီ9ဆက်မြောက်မင်းကြတော့ဘာဖြစ်လဲဆိုတော့စကြဝဠာမင်းပြည့်
ပြောခြင်းနဲ့အကြောင်းအရာလေးတန်းပြီးတော့သွားလို့ရအောင်အဲ့ဒါတိုင်းသူပြည်သားတွေကိုဥစ္စာတွေလည်းမပြီးဘူးယရနာတွေလည်းမပြီးဘူးချင်းမြောက်တဲ့ချင်းမြောက်ထိုက်တဲ့အရာတွေလည်းသူမလုပ်ဖြစ်မလုပ်ဖြစ်တော့စัจကြယရနာသူ့မှာမပေါ်ဘူးတဲ့စัจကြယရနာပေါ်ရဲ့လားစัจကြယရနာမပေါ်ဘူးမပေါ်တော့တိုင်းသူပြည်သားတွေကဆင်းရဲကြပြီတဲ့တိုင်းသူပြည်သားတွေဆင်းရဲတော့ อิติโกเบกวินอาตนานันตะเนอนุปปฏิยะมานิดาไลติยังเวกงละมกาติเบกวินปริตันนิวัจจนะโลจะตะปิโลอิติโกอิโตลิอาตนานันองค์สังปะชิโกงโตตุรุอะตะเนองค์สังโกอนะนุปปฏิยะมานิองค์สังมะปีติหิโตมะปีเดอะตะไลติยังซินเยจิติเวกงละมะกัมมาติเปลี่ยนปวายิลาลีติปิเสองค์สังปะชิเดตุปิเสองค์สังมะปีเดอะตะซินเยมุริญาณปะลาเด ဒါလိဒီဝေပုံလံကတိအဒိဏဒါနဝေပုံလံမဂ္ဂမာတိဘေကဝေပရိသနေဝါဇနာတို့ကျွန်တော်တို့ဒါလိဒီရေဆင်းရဲခြင်းနေပွားဝေပုံလံပွားများလာသည်ရှိတော်ဝေပုံလံကတိပွားများလာသည်ရှိတော်အဒိဏဒါနံသူများဥစ္စာကိုကိုးခြင်းဒီဝေပုံလံမဂ္ဂမာတိပြန်ပွားရလာသည်ရှင်းရဲတဲ့အတွက်သူများပစ္စည်းကိုးတယ်ဆင်းရဲတဲ့သူများပစ္စည်းကိုမလုပ်တာလေ ရှိတော့ကိုယ်လည်းဆိုတာမရှိဘူးတဲ့နော်ဆင်းရဲတဲ့ဘယ်ရန်ပစ္စည်းဥစ္စာတွေမပေးဘူးမချိမြောက်ဘူးစကြုံတွေမရစကြုံတွေမရသားကြီးရပါတော့အဲ့လိုမချိမြောက်တဲ့အခါမှာဆင်းရဲပြီဆင်းရဲတဲ့အခါမှာဆင်းရဲတဲ့အတွက်ပစ္စည်းဥစ္စာကိုးတယ်တဲ့ပစ္စည်းဥစ္စာကိုးခံရတယ်ဆိုတာနဲ့တပြိုင်နက်ဘယင်တိတယ်တိတော့ဟာဘာလို့ကိုးတာလဲအကျွန်တော်ဆင်းရဲလို့အာဆင်းရဲလို့ကိုးတာလား ဒါဆိုလို့ရှိရင်ရွှေငွေကြောင်းတံပရမညာတွေမြားကြီးယူဆိုပြီးတော့ရွှေငွေတွေပေးတယ်တဲ့ဘုရားခေါ်ပြီးတော့ပစ္စည်းဥစ္စာကိုးတဲ့သူကိုဘုရားရွှေငွေတွေပေးတာနော်ရွှေငွေတွေခေါ်ပြီးတော့ပေးတယ်ပေးပြီးတော့ဘာပြောလဲဆိုတော့ဇနီးမယားကိုလည်းစောင်းရှောင်းမိဘကိုလည်းစောင်းရှောင်းအာသမီကိုလည်းစောင်းရှောင်းဆွေမျိုးတွေကိုလည်းစောင်းရှောင်းကိုအကိုကြီးတွေအမကြီးတွေကိုလည်းစောင်းရှောင်းအောင်ဆိုပြီးတော့တကယ်ဒ
ကိုယ်ရဲ့လူကစီပွားရေးလို့တောင်းပါတယ်အဆင်ပြေသွားတယ်နော်အဲ့ဒါလည်းဘေးနားတိုးရှိတဲ့ဆိုဒီကောင်ချမ်းသာသွားတယ်ဒီကောင်အဆင်ပြေသွားတယ်မဖြစ်လို့လေကိုလို့အဆင်ပြေတာကိုလို့အဆင်ပြေငါလည်းကိုယ်မယ်ဆိုရယ်သူလည်းကိုနောက်တယောက်ကိုယ်တော့လည်းဘေးရန်အဲ့လိုပဲပြေးစီဥစ္စာပြေးတယ်နောက်ကြတော့ကိုယ့်ရဲ့သူတွေဟောကိုယ့်ရဲ့ဘေးရန်ဒီလိုချင်းမြောက်တာပဲဆိုတော့ကိုယ့်ရဲ့သူတွေ
ကိုပြီဆိုလို့ရှိရင်သူတို့တွေကိုလဲတန်ကြည်တန်ပြီးမယ်တဲတန်ကြည်တန်ချိန်တန်ဒီလိုပြီးမယ်တိတက်ပို့ပြီးတော့လွန်ခဲ့တဲ့အမှုကြီးတော့တည်တန်ကြည့်ပြီးမယ်ဆိုပြီးအဲ့တော့ဘုလိုရတယ်နော်နောက်ပိုင်းလူရလွန်ခဲ့လာလို့တည်တန်ကြည့်ဖြစ်သွားတာနော်ဘေကဝေပရိနိဗ္ဗာန်ကျမ်းတို့ကျမ်းပြီးတို့ဌာလိတိစေယျခြင်းဒီကဝေဘုံလံကတိပွားများလာသည်ရှိတော့အဒိဏ္ဍာနေသူမြတ်ပြည်သောသာဝကိုရဲ
ကိုယ်တော်ကြီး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 
ကမ္မာတိပွားများ၏လာလေသည်တစ်ချက်ချက်ပြန်ရောက်လာတော့တေချာတေချာမှတ်ထားတယ်သူများနေစီကိုယ်တယ်ပထမပေးတယ်
ကိုယ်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 
ပါဏာတိပါဏာတိပြိုင်နဲ့အဲ့ဒီလူတွေရဲ့ဝေဖွားလာတဲ့သာသမီ၈တောင်းအသက်ရှိတဲ့လူတွေကသာသမီတွေရတယ်ပါဏာတိပါဏာပြုလုပ်လာတဲ့ပြိုင်နဲ့သူတို့ရဲ့တဏ္ဍာ၄တောင်းပဲအသက်ရှိတော့တယ်သူတို့ရဲ့တဏ္ဍာမလောက်ပဲရှိတော့တယ်ပါဏာတိပါဏာဝေဘုံလံကတိမူတာဝါဒဝေဘုံလပါကမာတိ ဘေကဝေမရိနာနေပါချက်တာလို့ရှင်ပြီးတော့ပါဏာတိပါဠိသူများပြည့်စည်ကိုခိုးတဲ့ကိစ္စတွေသူများအသက်ကိုတတ်တဲ့ကိစ္စတွေဝေဘုံလံကတိပွားများလာတာတဲ့တဲ့ပြန်တဲ့ဘုရားဝါတော်ဝေဘုံလံပါကမာတိသူများပြည့်စည်ခိုးတယ်ခိုးတော့ပြီးတဲ့သူတို့တတ်တယ်တဲ့တဲ့ရည်တဲ့ချိန်တဲ့နောက်ပြီးတဲ့ပြီးတယ်တတ်လိုက်ပြီးဆိုတော့ခိုးတဲ့သူကလက်မခံချင်ဘူး ခိုးတယ်နဲ့တကွာခိုးတယ်ခိုးတယ်နဲ့တကွာပြီးတော့မင်းသူများပြည့်စုံပို့တာကလူပြည့်စုံပို့တာအားကျွန်တော်မပို့ပါဘူးမနက်ကသူခိုးတယ်နော်သူ့လက်ထက်မှာပြည့်စုံတဲ့တကွာပြီးတယ်သူခိုးတယ်ဒါပေမဲ့သူအတန်းခံမှာဆိုလို့တံပေးခံမှာဆိုလို့နော်ခိုးတယ်လို့ပြောတာမခိုးဘူးပြောတာမခိုးဘူးပြောတယ်မခိုးပါနဲ့လည်းမခိုးဘူးပြောတာဥဒ္ဒံဝါဒဘိကဝေပရိဏနိဗ္ဗာန်ချက်သားလို့ချက်သမီးတို့ ပါဏာတိပါဏေဝေဘုံလံကတိသူများရဲ့အတက်ကိုအရင်ခိုးတဲ့သူတွေကိုတတ်တာနဲ့ပြိုင်နေသူတို့အတက်ခံရမှဆိုးလို့ခိုးပါလျက်နဲ့ဘုဒ္ဓဝါတော်မခိုးပါဘူးရဲ့လို့ဒီလိုပြောတဲ့အတဲ့အလုံးဘုဒ္ဓဝါတာတွေပေါ်လာတာချက်တဲ့တဲ့ဝေဘုံလံမကမာတိဘုဒ္ဓဝါတွေပေါ်လာပြီဘုဒ္ဓဝါတာပေါ်လာတာနဲ့ဒီပြိုင်နေတဲ့သို့သောသူတို့ရဲ့တတံပရမ၈တောင်းတော့ အဋ္ဌိဒါနပြုလုပ်တဲ့ခိုးတဲ့သူတွေကိုပါဏာတိပါတော်အနေနဲ့ခိုးတဲ့သူတွေကိုတတ်ပြစ်ခံတယ်တတ်ပြစ်ခံတဲ့သူတို့ရဲ့တဏ္ဍာ၈တောင်းအနေ၄တောင်းပဲအသက်ရှိတော့တယ်အခု၄တောင်းပဲအသက်ရှိတဲ့သူတွေကခိုးပါလျက်နဲ့မခိုးဘူးလို့ဘုဒ္ဓဝါဒပြောတယ်အဲ့လိုပြောတဲ့အတွက်သူတို့ရဲ့တဏ္ဍာ၄တောင်းကနေ၂တောင်းပဲအသက်ရှိတော့တယ်ဘုဒ္ဓဝါဒလုပ်တဲ့အတွက် ဒီတော့နဲ့ဘယ်လောက်ပဲရှိတော့တယ်နှစ်တောင်းပဲရှိတော့တယ်နော်ဘုဒ္ဓဝါဒီဝေဘုံလံကတိပိတုနာဝါစာဝေဘုံလံမကမာတိဒေကွေပရိဒန်တွေပါချက်သားတို့ချက်သူမီတို့ဘုဒ္ဓဝါဒီအဲ့ဒီဘုဒ္ဓစကားတွေပြောဆိုတဲ့ကိစ္စတွေဝေဘုံလံကတိပွားများလာတယ်တပြိုင်နက်ပိတုနာဝါစာခုံးချောမှုတွေဖြစ်လာပြီခုတို့ခုတဲ့နဲ့ပြီးတယ် အဲ့ဒီတော့တတ်ပြစ်တယ်တတ်ပြစ်ခံမှာဆိုတော့မခိုးပါဘူးလို့ပြောတယ်ဘုဒ္ဓဝါဒပေါ်သွားရင်နော်နောက်ခိုးမိမှဆိုလို့ခိုးအတတ်ခံမှာဆိုလို့ခိုးအဖန်ခံမှာဆိုလို့ကျွန်တော်မခိုးဘူးဘယ်သူတွေခိုးတာလို့ခင်ဗျားကိုခုံးချောတယ်ခုံးချောတာကိုပါဠိလိုပိတုနာဝါစာပါဠိလိုပါတယ်လေဘေကဝေပရိနိဗ္ဗာန်ချက်သားတို့ရှင်သမီးတို့ဘုဒ္ဓဝါဒီဘုဒ္ဓစကားတွေဝေဘုံလံကတိပွားများလာတာနဲ့တကယ်နဲ့
duriya tadong me le si do di tadam lao me chan lo le tadong me si do no piduna ya wa sa ya we bo la ga da ya ga me do me sa sa ra we bo la ma ga ma di pe go we ri na le wa cha da lo chin mi lo piduna ya wa sa ya gong jo de mu di ari gong jo de kaisa ri piduna ya wa sa ya we bo la ga da ya bwa mya la de ne de bian ne tchu ya de yup di tchu ပေါ်ကြတယ်သူတွေကိုချောတဲ့သူတွေမချောတဲ့သူတွေလိုက်ပြီးတော့ချစ်ကပ်ကြတာဘောတော့သူမျိုးစကားပြောကြတယ်မျိုးစကားလူမျိုးစကားပြောကြချောအကြောင်းကျဉ်းညွတ်ကြချောအကြောင်းကျဉ်းမညီညွတ်ဘူးမညီညွတ်တဲ့သူကဘာတွေလုပ်လဲဆိုတော့စောကားတယ်နှုတ်နဲ့စောကားတယ်စိတ်နဲ့စောကားတယ်ခန္ဓာကိုယ်နဲ့စောကားတယ်ဒီလိုတွေလုပ်လာတယ်တဲ့ဘာတွေပွားများလာလဲဆိုကာမေတုမိစ္ဆာစာရဖြစ်လာတယ် အဲ့လိုကမေတုမိစ္ဆာစာရတွေဖြစ်လာတဲ့နေ့ဒီပြိုင်နဲ့သူတို့ရဲ့အသက်တန်းဆိုတော့တပေါင်းပဲအသက်ရှိတော့တာနော်တပေါင်းအသက်ရှိတဲ့လူတွေကမွေးတဲ့လူတွေက9000ပဲအသက်ရှိတော့တယ်ဘယ်လောက်ပဲအသက်ရှိတော့လဲ9000ပြည့်သွားပြီနော်
كامي دو ميزا زاري ويبولا غدي دوي جاما ويبولا ما كمندو بيغو يبريدا نيبا جدادو جدمدو كامي دو ميزا زاري كامي دو ميزا زارا كيزاليا ويبولا غدي بواميا نارنة دميائنة دوي جاما جيانا باغالي ويبولا ما كمندو بواميا يدالي بي كامي دو ميزا زارا جدانة دميائنة باري چدلسوين فرودا وازا دابا بلا بوزا فرودا وازا جنة دسغاني لغاو تابا بلا بوزا بيشين دسغاني لغاو اري زغاني بشبوغو مي ตุตามยาสงฆ์ฤทธิ์ญาติเจ้าพุทธะสงฆ์ฤทธิ์สรุษิญไอ้สงฆ์ขันธ์เนี่ยตัวญีมล่ะเปลี่ยนภิโรปิญญ์เนี่ยสงฆ์ฤทธิ์เสดาสุราฤทธิ์ลงมั้ยดิใส่ซูมั้ยดิไอ้โหลลุบตาเนี่ยญาติเนี่ยเด้พุทธะวาสาจันตันเนี่ยสงฆ์ฤทธิ์เปลี่ยนโยมเป็นตัมปะบลาพอปิญญ์เนี่ยสงฆ์ฤทธิ์เปลี่ยนโยมเป็นไอ้โหลเปล่าไล่ตาเนี่ยญาติเนี่ยปรมะกามิโตวิสาสนะปิโรตะตองอ่ะนี่ง้าတော့มั้ยอันเตชิโรล่ะเนาะ
ตวีตุธรรมิตุวิบุลังกะติตุอภิสาปญาบาตุวิบุลังมะกัมมันตุเบิกวินปริณานิวะจะตะจินตะปิตุตวีตุธรรมิตุอะริปุรุตาวาสะสุเรจันเนะสะกาติโกเลပြောเดตัมมะบะลาปอลุสุเรติจินะสะกาติโกเลပြောเดตวีตุธรรมิตุอะริเตียนะวะติวิบุลังกะติตุญัมมวาลาเรปวามะลาระเนะติญัยเน အဘိဇာပြပါတော့အဘိဇာလူချင်းတတ်မဲ့ချင်းဒီ၎င်းညာပါတော့ပြည့်စည်လူချင်းဒီ၎င်းဝေပုံလာမကမန်သူပွားများရေးထပ်ပြီးတော့ဖြစ်လာပြန်ပြီစောစောကပြုတာဝါစာဆိုတဲ့ဂျန်တန်တဲ့စကားကြီးပြောတယ်တမဘလာပါဆိုတဲ့ဂျင်းချင်းတဲ့စကားကြီးပြောပြီးတဲ့နောက်ပိုင်းသူတွေရဲ့ဝေးတဲ့သားသမီးရဲ့ငါးတော်ကနေနှစ်ထောင်၅ရာပဲတည့်ရှိတယ်အဲ့လိုတွေဖြစ်တော့မိစ္ဆာတိအဘိဇာပြပါတော့တဲ့လူချင်းတတ်
ပြန်ပြီးစီအောင်စားလို့ခြင်းနဲ့မတရားလို့ခြင်းတရားသဖြင့်ပေါ့ဒီလိုစိတ်တွေပေါ်လာတော့ပြီးတော့ဘုရားအရှင်ကြီးခြင်းနဲ့သူများဟောပြည့်စုံလို့တဲ့စိတ်တွေဒီစိတ်တွေဖြစ်လာတယ်အဲ့ဒီစိတ်တွေဖြစ်လာတဲ့တဲ့ပြိုင်နဲ့သူတို့တွေဝေးတဲ့သာသမီတွေသူတို့ရဲ့နောက်မျိုးဆက်တွေဘရမနှထောင်900နောက်တော့လည်းနှထောင်900တဲ့ရှိတဲ့သူတွေကမြန်မွေးတဲ့နောက်မျိုးဆက်တွေ တထောင်ပဲအသက်ရှိတော်တယ်ဘလောက်ပဲအသက်ရှိတော်လဲတထောင်ပဲအသက်ရှိတော်သည်အဘိဇံပြာပါတိတို့ဝေဘုံလံကတေတို့မိစ္ဆာတိတိဝေဘုံလအမကမ္မာတိဒိဂွေပရိနေလေးပါချက်သားတို့ချက်ပြီးတော့အဘိဇံပြာပါတိတို့အဘိဇံဆိုတဲ့တမယပစ္စည်းကိုလိုခြင်းတက်မှတ်မှုမတရားလိုခြင်းတက်မှတ်မှုပြာပါလားဆိုတဲ့ပစ္စည်းလေးလိုမှုဝေဘုံလံကတေတို့အဲ့ဒီတရားတွေပွားများလာတဲ့တဲ့မိစ္ဆာတိတိမှာရွံ့တဲ့အမြင်တွေမှာ
ဒီဖြစ်တာနဲ့တကြိုင်နဲ့သူတို့ရဲ့တတန်းဘယ်လောက်ကြံလဲဆိုတော့ဘယ်လောက်ကြံတာလဲတထောင်တထောင်ကထပ်မွေးတော့တဝက်ထပ်ဝက်ဘယ်လောက်ကြံလဲ 900 တို့များဖွဲ့နေလေဆိုကြပါစို့အာရိဏတနာပေါ်တော့မှာပထမတထောင်၈၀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 အာရိဏတနာကိစ္စတွေပြုလုပ်တယ်အဲ့ဒီကိစ္စမှာ၈၀ရှိတယ်နောက်ဗန္ဓရိပါဒာလေးပေါ်လာတော့၈၀ကနေ၄၀ပဲရှိတော့တယ်နောက်ဗန္ဓရိပါဒာအကြောင်းပြုပြီးတော့မူသာဝါဒကြီးပေါ်တယ်မူသာဝါဒပေါ်တော့၄၀ကနေ ၂000နီ၁000ပဲရှိတော့တယ်နောက်ကံပေသုပိစ္ဆာသာရတိပေါ်လာတယ်အဲ့လိုပေါ်လာတော့၁000နီ၅000ပဲရှိတော့တယ်နောက်ဘုရုသာဝါစာတိသမ္ပဗလာပါတိပေါ်လာတယ်ဒါတိပေါ်လာတော့၅000နီ၂000၅00ပဲရှိတော့တယ်အပိစ္ဆာနဲ့ပြာပါဒပေါ်လာတော့၂500နီ၁000ပဲရှိတော့တယ်နောက်မိစ္ဆာတိတိပေါ်လာတော့၁000နီ၅000ပဲရှိတော့တယ် မိစ္ဆာဒိဋ္ဌိယဝေဘုံလံကတ္တာယတယောဓမ္မဝေဘုံလမကမံတုဘေကဝေဘိသံဝါချနာလူစတိပြီတော့မိစ္ဆာဒိဋ္ဌိယအဲဒီမိစ္ဆာဒိဋ္ဌိယဝေဘုံလံကတ္တာယပွားများလာတာနဲ့တည်းနဲ့
တယောဓမ္မတရားသုံးပါးဒီကဝိဘုံနာကတိတုထပ်ပြီးတော့ပွားများရည်လာပြီးကွယ်တဲ့အိမေဓမ္မဝိဘုံနာအဲ့ဒီတရားသုံးပါးကဘာဒီပွားများလာတဲ့ဆိုရင်အတ္တမရာဂမတရားတ္တမတ္တစိတ္တိဘောနာပြီ။နော်၅ရာအဲ့မတရားတ္တမတ္တစိတ္တိလေဘောတယ်အတ္တမရာဂမတရားတ္တမတ္တစိတ္တိလေဘောတယ်ဝိဓမ္မလောဘအလုံးကျွလူကြီးတ္တမတ္တစိတ္တိလေဘောတယ်။ မိစ္ဆာဓမ္မောမာတဲ့အရှင်ကြီးကိုလည်းကျင့်ကုန်ကြပြီ။တိတုဓမ္မေတို့အဲ့ဒီတရားသုံးပါးဒီပွားများလာတဲ့တည်းနဲ့သူတို့ရဲ့အသက်ဟာ900ကနေထပ်ပြီးတော့တဝဲဝဲမယ်ဘယ်လောက်ပဲရှိမလဲ။နေရာကလည်းရှိတော့တယ်။တိတုဓမ္မေတို့ဝေဘောလံကတိတို့ဣမိဓမ္မဝေဘောလံအမဂမန်တို့ဒီတရားဒီပွားများလာတဲ့တည်းနဲ့ အယမေတ္တယအမိနိုင်ကောင်းစွာပြုအပ်မြပြုခြင်းအကျင့်တရားတွေကိုလည်းမကျင့်တော့ပါဘုရားနေစဖောက်တာလည်းဆိုတော့190နဲ့အဲ900နဲ့190ကျော်စဖောက်တာနော်900နဲ့ဘယ်တော့မှစဖောက်လဲ190တတန်900နဲ့190ကျော်မှစပြီးတော့ဖောက်တာဘာလို့စဖောက်ပြီးလဲဆိုရင်အယမေတ္တယဒါအမိကိုလည်းကောင်းစွာပြုစုဝမှာမတိတော့ပါအမိကျေစုတိတတ်မှုအားနေလာပြီအဲ့ဒီကစအရင်တော့အတိတယ်နော် အယံပိတ္တယံတာအဖေရဲ့ကျေးဇူးကိုလည်းကောင်းစွာသိရမယ်လို့ကောင်းစွာနားမလည်တော့ပါအတိမညာတရားတို့ရဲ့ကျေးဇူးအပြမညာတန်ပုံနာရီရဲ့ကျေးဇူးတော်ကောင်းရဲ့ကျေးဇူးတွေကိုလည်းသူတို့မသိတော့ပါနာကုလေဇိတံပဇာယီကအမျိုးတွေထဲမှာမိသားစုတွေထဲမှာအကူကြီးတွေအမကြီးတွေဦးကြီးတွေဦးလေးတွေတော်ကြီးတွေတော်လေးတွေရဲ့စကားကိုနားထောင်တယ်အဲ့လိုနားထောင်တဲ့သူတွေကအဲ့ဒီအရွယ်မှာအဲ့ဒီ 900เนี่ย900เสียจ้ะสับพี่แล้วสั่นเปิ้ลติอยู่ล่ะพี่เด้อพี่สกากองกองน้ําไม่ท่องจิบผู้อมิสกากองกองน้ําไม่ท่องจิบผู้ยันตางายสกากองกองน้ําไม่ท่องจิบผู้ปุญนาฤยะสกาปัญญาชีฤยะสกากองกองน้ําไม่ท่องจิบแล้วกูเด้อမျိုးเด้มาชีฤยะมีตาสุฤยะมาชีฤยะกูอีฤยะอมายีฤยะอูฤยะฤยะอูฤยะฤยะดอจีฤยะดอฤยะฤยะสกาฤยะก็เลยกองกองหมู่ๆตรุน้ําไม่ท่องจิบจ้ะรอกูเด้ดีสิทธิ์ฤยะผิดพี่ ဘေတ္တနာမှာစဖြစ်တာလဲဆိုရင်900နဲ့950ကျားမှာစဖြစ်တာနော်စစ်ထဘဇာယီကကုလေစစ်ထဘဇာယီကကြီးခဲ့တဲ့အကိုကြီးတွေအမကြီးတွေအမျိုးတွေရဲ့သူတို့တွေရဲ့စကားကိုကောင်းကောင်းနားမတော်ကျင်တော့ဘူးဆက်ပြီးတော့ဘာဖြစ်နေတယ်လဲဆိုရင်ဣမေတုဓမ္မေတုဝေဘုံလံကတိတုဒီတရားတွေကဆက်ပြီးတော့ပွားများလာတယ် ဒီတန်တတ္တနဲ့အရိတ္တဝါဒီအဲ့လိုဖြစ်လာတဲ့တတ္တဝါဒီအတွေ့အာယုပိပရိဟာယအသက်တွေလည်းဆုတ်ယုတ်လာပြီအမိပုံမှန်မတိတတ်အဖေပုံမှန်မတိတတ်ယန္တန်ကပုံမှန်မတိတတ်ပညာရှိတွေပုံမှန်မတိတတ်အကိုကြီးအမကြီးဦးကြီးဦးလေးတို့ကြီးတို့လေးတွေပုံမှန်အမကြီးတွေအကိုကြီးတွေပုံမှန်မတိတတ်တဲ့သူတွေဟာဘာဖြစ်လဲဆိုဘာဖြစ်လာလဲဆိုရင်အာယုပိပရိဟာယ သူတို့အသက်တွေဆုတ်လာပြီတဲ့အသက်ညလုံးမရှိတော့အသက်တိုးတဲ့ငယ်ရွယ်နဲ့ပြီးတယ်နောက်ဘာဖြစ်တယ်လဲဆိုရင်ဝန်တော့ပြီပရိဟာယရုပ်တွေကလည်းအရင်လောက်မချောတော့ပါသူဒီဘက်တွေတလောက်ချိုးသေးတယ်နောက်လာမယ့်ဟာတွေတလောက်မချောတော့ဘူးဝန်တော့ပြီပရိဟာယရုပ်တွေလည်းဆုတ်ယုတ်လာပြီရုပ်တွေလည်းမချောတော့ပါဒီတန်အာယုနာပြီအသက်တွေလည်း ဆုံးတဲ့ပရိဟာယနဲ့ဝုန်နေနာပြီရုပ်တွေလည်းဆုံးတဲ့ပရိဟာယနဲ့ဆုံးယုတ်လာတဲ့အတွက်သူတို့တွေရဲ့တတဟဘလောက်လည်းရှိမယ်ဆိုရင်တဲ့အတ္တတိယဝတ္တတတယုကအနှစ်250တတရှိမယ်အနှစ်250ပဲသူတို့အသက်ရှိမယ်တဲ့အဲ့ဒီ250ရှိတယ်မလို့တန်တယ်လူတွေရဲ့ဝတ္တတတံသူတို့ပြန်မွေးတဲ့သာသမိတွေဟာအနှစ်250ရှိပုဒ္ဒါသာသမိတို့ဒီအရင်ဆုံးဖြစ်ကုန်ပြီ250တက်ရှိတော့ပြီဘယ်လောက်ပဲတက်ရှင်မလဲအဲ့ဒီတတမှာကိုတို့ဘောရမမြတ်စွာဘုရားပွင့်ပြီတရားတတမှာတို့ဘုရားပွင့်ပြီနော်စပယ်တဲ့ဒီယုံစာပြင်းလေးအကျံအိပ်ပါပြီမာလိခင်မပန်ထိုင်လို့ပန်းပြိုက်ခိုက်ကြုံအပွင့်ရေကုန်းတကုံးတို့ဂျမ်းပါသည် ပန်းကြီးလိုခင်ခင်လေးရဲ့အကြောင်းနီးအောင်ကောင်းပြီခဲ့လေစပယ်တဲ့လေးရုပ်စပယ်လေးရှိတယ်တဲ့စပယ်တဲ့လေးရုပ်စာတွင်းနေရန်အကျံအိုက်ပါပြီမာလိခင်မပန်းထိုင်လို့ပန်းပြခိုက်ကြုံမာလိခင်တို့မပန်းထိုင်လို့ပန်းနေပြတ်နေတဲ့ခိုက်နေကြုံတယ်တဲ့အပွင့်ရေကုန်းတကုံးတို့ဂျမ်းပါသည်အပွင့်တွေကုန်သွားပြီပဲတကုံးတို့ဂျမ်းသည်တဲ့
ပညာလူခင်ခင်လေးရဲ့အကြောင်းတရားအောင်ခေါင်းဖီးခဲ့လေမိန်းကလေးတွေကြတော့ပညာလူခင်ခင်လေးရဲ့အကြောင်းတရားအောင်ခေါင်းဖီးခဲ့လေပေါ့တို့ယောက်ျားလေးတွေကြတော့ပညာလူပြုတ်မောင်ကြီးရဲ့အကြောင်းတရားအောင်ခေါင်းဖီးခဲ့လေပညာလူပြုတ်မောင်ကြီးရှင်တော်စကလုံးတွေလှတယ်ပြုတ်မောင်ကြီးတယ်မဲလို့ခေါ်လို့ပေါ့ပြုတ်မောင်ကြီးပြုတ်မောင်ကြီးဆိုတော့ ယောက်ျားလေးတွေဆိုတာပေါ့ခင်ခင်လေးဆိုတော့သူသမီးတွေဆိုတာပေါ့စပယ်လေးကိုရှိတယ်တဲ့စပယ်လေးကိုမှာစာတွင်းတွေရဲ့အကျံအိုက်ပါပြီမာလေးခင်မပန်ထိုက်လို့ပန်းပြတ်ခိုက်ပန်းတွေပြတ်နေတဲ့အခိုင်နဲ့ကျုံနေတဲ့အပွင့်ရေကုန်တကုံတော့ကျန်ပါသေးပန်းကျင်လူခင်ခင်လေးရဲ့အကြောင်းမင်းကြီးအောင်ကောင်းပြီခဲ့တို့ဘတ်တက်ကတော့ဘုရားငါစုဖွင့်လေးစုဖွင့်ပြီးတော့ပြီစပယ်လေးကိုစာတွင်းတွေရဲ့အကျ
ကျောင်းတရားအောင်ကောင်းပြီးခဲ့လေကောင်းနေပြီလားဒါလေးလောက်တာလေဒါဒီသမထဒီဝိပဿနာနေဒါနဒီလာဘာဝနာနေလောက်တာလေဆိုတာအဲ့ဒါကောင်းပြီတာပဉ္စလူမြောင်းကောင်းပြီတာတဏ္ဍာတိဒီလာဒီဘာဝနာနေသတိတတ္တိသမျှလောက်ပေါ်လေဘဝတဏ္ဍာမပြတ်သေးတော့ဘုရားနေတွေ့ပြတ်သွားပြီဒီဝါဒီယုတ်ဒီခန္ဓာနဲ့ကျမ်းသာจิตတော်တွေဆိုရင်တော့ပြီးသွားပြီနော်ခါတဲ့နေတဲ့ကြွရုံပဲရှိတော့ ပဉ္စလူခေခေမိရဲ့အကြောင်းတရားအောင်ကောင်းပြီခဲ့လေတို့ဘုရားဝတ္တတရားယုကပုတ္တအဟိတုံဝတ္တတရားယုကတို့ဘုရားအနှစ်တရားတဏ္ဍမှာတို့ဘုရားဖွင့်ပြီဘလောက်တဏ္ဍမှာဖွင့်လဲအဲ့ဒီတရားတဏ္ဍမှာစပြီးတော့ဖေယောဖေမံမပြီးတော့ပါအမေယောအမေမံမပြီးတော့ပါအကိုကြီးတွေအမကြီးတွေအပေါ်မှာမတိတတ်တော့ပါတိတတ်ပြည့်လားအဲ့မှာအဇာတတ္တတို့ကစပြီးတော့ဇာတတ္တတို့ကသူ့အဖေကိုပြန်ပြီးတော့တတ်တယ်ဆိုတာတရ
ကုဒုတတံ96နှစ်တတံသူကနှစ်တရာမှာတနှစ်ဆုံးတယ်သူဖျားပရိနိဗ္ဗာန်သူဖျားပရိနိဗ္ဗာန်ပြုတော့ဖျားတက်တော်တရားရှိသတော့တရားတတံသူဖျားကိုပရိနိဗ္ဗာန်ပြုသွားတာ2005ရာ66နှစ်66နှစ်ရှိဒါမှမဟုတ် ဘဝိတ္တိဘေကဝိသောသမယောယံဤမေတ္တာမလောတနာတတဝတ္တယုဂဘုဒ္ဓဘဝိတ္တံဤဘေကဝိပရိနိဗ္ဗာန်ချက်သာလို့ချက်သမီးတို့အဲ့ဒီတရားတတဝတ္တတရာယုဂတရားတတမှာငါဖျားဖွင့်ပြီးအလုပ်ဖွင့်ပြီးတဲ့နောက်ပိုင်းမှာတရားတတရှိတဲ့သူတွေရဲ့ဝေးလာတဲ့သာသမီတွေဟာတဲ့70ပဲအသက်ရှိတော့တယ်70တတရောက်ပြီဘလောက်ပဲအသက်ရှိကျွ70တောင်မရှိဘူးเนาะအမေဝမ်းပိုက်တော့ဘူးဝင်ချင်းသေးပါ နော်တချို့တနည်းသာသမီနှစ်နည်းသာသမီ၄၆နည်းသာသမီနဲ့ပြီးသွားတာမရှိတာရှိလားရှိတော့အဲ့လိုမပြေဘူးတဲ့နော်နောက်ဆိုလို့ရှိရင်ဒုတိယတတန်ဆုံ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 သွားတာ70နှစ်အထိရောက်တယ်70တတန်အထိရောက်တယ်ဘဝိတ္တိဘေကဝေသောသမယောဤမေယံဤမေတံမနုဿန္တတသာဝတ္တယုဂဘုဒ္ဓဘဝိတ္တံဒီဘေကဝေပရိနိဗ္ဗာန်ချက်သာလို့ချက်သမီးတို့သောသမယောဘဝိတ္တိသောသမယောသူအကောင်းမှာယံဤမေတံမနုဿန္တံဤလူသားတို့ဤ တသံဝတ္တယုကစနစ်တတံအတိုင်းရှိရှိသောဗုဒ္ဓသံသမီးတို့ဒီဘဝိတ္တံဒီဖြစ်ကုန်လတံတရားအသက်ရှိတဲ့သူတွေတို့ဒီကြားထဲ95နဲ့တတံရှိတဲ့သူတွေကပြန်မွေးရင်တချို့စနစ်ပဲရှိမယ်တဲ့စနစ်နဲ့သိမယ်စနစ်မတိုင်ခင်နဲ့သိမယ်ဆိုတော့95နဲ့လည်းသိနေရမယ်မင်းလည်းမနေရဘူး95နဲ့ကြိုရင်လည်းကြိုသွားမယ်မကြိုရင်လည်းမကြိုဘူးစနစ်တတံဆိုတော့စနစ်နဲ့သိနေသိမယ်စနစ်မတိုင်ခင်လည်းသိရင်သိ ရင်တော့ငါအဲ့လိုမတိကြဘူးတဲ့နော်တို့ခုတချို့ကလေးတွေဆိုရင်ဟိုအမိဝမ်းပိုက်တယ်မတည်းပေးပါချို့မွေးမွေးချင်းတည်တယ်တချို့တနည်းနည်းတန်းတန်းမှတည်ကြတယ်စနစ်တော့မရောက်လိုက်နော်တချို့ကြတော့လည်းအပြူအပြူအရွယ်လေးတချို့20 30 တချို့40 50တချို့95နှစ်တန်အောင်နေရတယ်တချို့80 90နေရတယ်နော်အဲ့ဒီဝင်ချင်ပေါ့ တသံဝတ္တယုဂေသူအဲ့ဒီစနစ်တတံရောက်ပြီဆိုရင်ဘိက္ခုဝေရှင်သားတို့ချက်သမီးတို့မနုဿေတုလူသားတွေဟာပိစဝတိကကုမာရီကအလံပတိယံဘဝိတ္တံတိရှင်သားတို့ချက်သမီးတို့
ສະເນດຕະຕະວະຕາຍຸກເກດຸສະເນດຕະຕະຍောက်ໄປສຸຍມະນຸດເດດຸດາລຍາເປັນສະໂວຕິກາຄຸມາລິກາງານິອຍွေຊິເດຍောက်ຈາລິເດແມງກະເລດີກາອະລັນປະຕິຍາບະໄວຕັນດິຕຸລຸດີເຖຍຍານລັດຖະຢູ່ຈາລິເດສະເນດຕະຕະຈາກໂຕຄຸນຊັ້ນງານິຕະຕະຕ້ອງຈີຈີໂຕງເງເງລົງວ່າ ตุงเงินเงินโรงเวยอมปิสุลีนี่แหละบาญาสามีเจ้าโนโกนี้ไว้สุสุเลยจ้าเงินเงินโรงก็ตัวบ่เวตัวเสียก้องโนอมปิเลยทีนี้โนเงินเงินโรงก็สุเลยคลีนี่6ซ่อเลยบาญาดูดูนี่ซ่อฮู้ล่ะเวตะเปะดูตะนั้นบาวนี่ชื่อได้ตะเปะบ่เนาะแต่ซ่อจะอยู่จ้ะล่ะตะโจลิงก็เส้นนี่อดิเปียงๆนี่โกลงนี้นี่ตะโจกองนี้นี่กองมานี่สลิงก็นี่อดิดูเวซ่อเลย အခုနောက်ပိုင်းကလေးလေးတွေကပေါ့စာလေးတွေကဖေမြောင်ကိုရှက်တယ်ရှက်ရှက်ရှက်ဖြစ်နေတယ်အဲ့ပေါ့စာလေးတွေကသူကကိုတက်ပန်းတက်နေပြီနော်အဲ့ဒါဆိုတော့ပေါ့စာလေးတွေကကိုတက်ပန်းတက်တဲ့စိတ်ပေါ်တယ်ကိုတက်ပန်းတက်တဲ့စိတ်ပေါ်တော့ပေါ့စာလေးတွေကအိမ်အောင်နေကြကြတယ်ပေါ့စာလေးနဲ့ငငယ်လေးနဲ့သားလေးတွေမွေးကြတယ်ငငယ်လေးနဲ့သားသမီးတွေမွေးပြီးတော့ငငယ်လေးနဲ့တီးကြတာပေါ့နော်တို့တပိနေ
ပြန်ပွင့်အောင်ပြန်ပြန်ဒီအောင်သိပ္ပံဒီတွေနဲ့ကျူးစမ်းကြတယ်နိလူတွေမှလည်းကြည့်ကြည့်လူတွေမှလည်းဟိုတချို့ဆိုလို့ရှိရင်တို့တို့အသက်တန်းတူကြတယ်နော်တချို့မြန်မြန်တို့တို့မြန်မြန်စနေဖြစ်ကြတယ်ဘုရားရှင်ဓမ္မဝုဒ္ဓယုဂေသူဘိက္ခုပရိသတ်တွေဝါချက်သားတွေချက်သမီးတွေအဲ့ဒီစနေတက်တန်းရောက်ပြီဆိုရင်၅နှစ်ရှိတဲ့အယူသမီးတွေအမျိုးသားတွေအလံပရိယာဘဝိတန်တိသူတို့ထိမ်းရလက်ထပ်ယူကြလိမ့်မယ်တဏ္ဍဝတ္တယုဂေသူအဲ့ဒီစနေတတန်ဖြစ်ကုန်ကြတဲ့လူသားတွေဟာမလူတည်သူလူသားတွေရဲ့တဏ္ဍမှာဘိက္ခုပရိသတ်တွေဝါချက်သားတွေချက်သမီးတို့အီမန်ညရတ္တာနိဤယတာတို့သည်အန္တရဒါယိတန်ဒီကွယ်ပြောက်ကုန်တံစနေတတန်မှာဒီယတာတွေကွယ်မယ်ဘေးအရသာတွေကြွယ်ပြောက်မလဲဆိုရင်တဏ္ဍဝတ္တယုဂေသူအဤစနေတဏ္ဍရောက်ပြီဆိုရင်တရားချိတံဥပမာအဖြစ်တပ်ပိသောဘနဝနိတံစီဥတင်းလံစီမတုပြာပါဠိတံတင်းနဲ့လောနံစာအတ္တရဒါယိတံဒီအဤအရာတွေကြွယ်ပြောက်လိမ့်မယ်စနေတဏ္ဍမှာတဲ့တပ်ပိသောဘကြွယ်မယ်ဘာကြွယ်မယ်တဲ့လဲဒါဆိုလို့ရှိရင်တို့85နှစ်တတအနေနဲ့နှံ့ကြည့်အောင်ထောပတ်အိုးရှိတော်စင်ထောပတ်ထွန်းထွန်းသုံးခုနောက်ပိုင်းထောပတ်သုံးတယ်လားထောပတ်ထမင်းတို့သုံးတယ်ထောပတ်နံပြားတို့သုံးတယ်သုံးတော့သုံးတယ်ရှိသေးတယ်နော်ဟိုကွယ်လုံးဝပျောက်သွားတယ်ပြန်မဟုတ်သေးဘူးနော်အသုံးတော့နင်းလာတဲ့တော်ရှိတပ်ပြီးထောပတ်တော့နဝတိတန်စီဦးတဲ့စီဦးလဲကွယ်မယ်မေယုံစီဦးစီဦးစားဘူးစီဦးစားဘူးသာဘူးပါဘူးသာဘူးမတည်ဘူးတဲ့ကဲဒီအရွယ်မမတည်ဘူးဆိုရင်ကိုရဲလည်းပြီးစီဦးအဲစီဦးဆိုဟုတ်တယ်ဟုတ်လားမလားတော်တော်ချားတယ်ကွဲသွားကိုဖြစ်သွားတယ်နော်ဒီအရွယ်လေးကသာမတည်ဘူးဆိုရင်တို့တရားသာမတည်တော့ဘူးနောက်တို့နောက်မျိုးဆက်တွေကိုဆုံးပြန်ရှင်အဲစနစ်တတန်းရောက်ရင်တပ်ပိထောဘက်ပြောင်းမယ်တဲ့ပြောက်တယ်ဆိုရင်ထောဘက်ထောဘက်ပြောင်းမယ်တို့85နှစ်တတန်းမှာမပြောက်သေးဘူးတော်တော်ပြောက်စီဦးမရှိတော့ဖြစ်တာတပ်ပြီးသောမနွားလေးလားစီတော့တေလန်စီတဲ့စီရတော့မပြောင်းသေးဘူးနန်းစီတို့ပဲစီပါညာတို့တွေတုံးတယ်တေလန်စီမတုပြားပြားရှိတယ်နော်ပြားမြေဝင်ဟိုနောက်တော့ချင်းကြောက်ဦးရှိတယ်ဒီနောက်မပြောင်းဘူးလေမြေလည်းရှိဆရာလေးတွေအဲ့နောက်မပန်းလဲတယ်ဟိုတကဟိုကွင်ရအပြားဟိုအပြားအောင်ဒီကွင်းနဲ့ပြည်တယ်ဆရာလေးတို့လိုက်တပိသောပနဝနိတံစီဦးတိလံစီမတုညာနောက်တစ်ခုဖာနိတံတင်းလေတင်းလေရောတင်းလေအသုံးမရှိသလားဖြစ်သွားရင်နော်မရှိသလားဖြစ်သွားရင်နော်ဖာနိတံတင်းလေနောက်တစ်ခုကလောနံစာလောနံစာစာပါဠိစကားလေးဖြုတ်ပြီးတော့မြန်မာလိုပဲပြောအောင်သောပရဲ့စီဦးရဲ့စီရဲ့ပြားရဲ့တင်းလေရဲ့စာရဲ့အဲ့ဒီအရာက6မျိုးစနစ်တန်းမှာကွယ်မယ်ပြောင်းမယ်တဲ့အဲ့ဒါဆိုတော့တို့ခု85နှစ်တန်းမှာတပ်ပြီးထောပတ်ရှိသေးတယ်နော်ကွယ်သေးရှိသေးတယ်နဝနိတံစီဦးကွယ်သွားပြီကွယ်တော့ဖြစ်သွားပြီသုံးတော့တို့ဒီရွယ်တွေတော့မသိမသိတော့နော်တေလန်စီရှိသေးတယ်
نزي بدي بانيا بقى ما دو بيا سيدي لي باني تان تين لي سيدي لا سيدو لون نان سان سان رشي ألا سرو يانا تشوميو سنة تدام يانا تشوميو قومي لو ميزو بيا مبين لا مينا سنة تدام يانا تشوميو قومي سرو أبو كونزين غاني تدام يانا بنميو قومي لي สุสวงช่องเปียวปะเนเมียวกวยไปแล้วสิเนเมียวละกวยได้สิอูเยตินเลยไอ้เนเมียวกวยได้บาจันเลยแล้วสิท้อบ่ายเยสีเยปยาเยซ้ายดาเวชิไปเพียงเจกรณญญีกาอีมานิรัตตานิอียะตาช่องเปียวโตติอันตระตายิตันติกวยเปี่ยวกงละตันเสนิตระมาดาริกวยเมเด ตันตาวตายุเกตุเบิกขุเยมนุเตตุกุรุโตตะโกเอกังโพสนานังบวยตติเบิกขุเยปะรินะเลวะจะนาโลจะตะมิโลตันตาวตายุเกตุเอริสะเนตะนังโกยอกปิสุยินเนมนุเตตุลูตาติสาตองจาเดอะสาตองติเดมามากุรุโตตะโกลูทะเมนติเอกังโพสนานังอะญะซงทะเมนติบวยตติผิดละตัน กุเกสัยสะกวยทมิโลหาญุอะอริกะจายอะกองซงทมิผิดเมเอลุอะยาสามาโลญะญะอะเดมะชีญะญะอะเดมะดูเวเนมะตีเวเนโรมาลุเนาะตันตังอะริกะจายันติยะถาปิอุมวาอะเปกุเวชะลาโลชะทมิโลอิตาระยะกุอะกาเนตาลิมันโตดะโนเอกันโพสนานันตะลิทมิติเอกันอะญะซงทมิโพสโพสินิ ปุญตติဖြစ်တယ်အခုခါမှာတလေးသမင်းအကောင်းဆုံးလို့စားတယ်ဘယ်တဲ့နောက်ခါကျရင်အဲ့ဒီလူသမင်းသကွဲသမင်းကိုအကောင်းဆုံးဖြစ်စားကြမယ်ကိုကိုယ်စွေနောဘောဇံသမင်းတို့ဘာလို့ပြောလဲအဲ့သမင်းကိုအကောင်းဆုံးပဲစားတယ်လို့နောက်အဲ့ဒီစနစ်တည်တန်းကျရင်လူသမင်းအလုံးကြမ်းတမ်းတဲ့သမင်းကိုတို့တွေစားကြနိုင်တယ်ဧဝမေဝါကောဘေကွေတဏဝဒယုဂေတုဧဝမေဝါဣတုသာနေဘေကွေခြေသားတို့ခြေသမီးတို့ ตัตตาวตายุเกตุสนิทตะตันยอกปิสวยมนุติตุตุตาเทวากุรุโรตะโกกุรุโรตะโกโลลูทะเมโกเอกังโพสนานังอัญญะสงยะตาหุยปุฏฐิติဖြစ်เมตุรุติสาจาเลยเมอะนุฮ้อปิรอพะยะสิสัตติปาฮ้อเลยสิตัตตาวตายุเกตุเปกวยมนุเตตุตัตตากุตละกัมมะปะระตัปปีนะตัปปันอันตระตายิตันติเปกวยปะรินะเลวะจะตารุจิตตะมีรุตัตตาวตายุเก အဲ့ဒီစနစ်တဏ္ဍာကိုရောက်ပြီဆိုရင်မနုဿေတုလူသားတွေရဲ့တဏ္ဍာမှာတတ္တကုသလကမ္မပဋ္ဌာကုသိုလ်ကမ္မပဋ္ဌာတရား၁၀ပါးဟာတပ်ပိနာအကျွင့်မဲ့တပ်ပံအလုံးစုံအကုန်လုံးအန္တရာတ္တယိတ္တိကွယ်ပြောက်ကုန်လတံကုသိုလ်တရား၁၀ပါးဒါနသီလဘာဝနာအပ္ပဆိုင်နာစတ္တရားဖြင့်အဲ့ဒီကုသိုလ်တရား၁၀ပါးလုံးဝလုံးဝကွယ်မယ်မရှိတော့ဘူးတဲ့ကုသိုလ်တရား၁၀ပါးကွယ်မယ်တဲ့လားမကွယ်
تدا أقودلا كما بدا أدي جاد بيدني بيجو بيدني واجنارو جد بيرو تدا أقودلا كما بثا قدوديا سبا قوي بيرو أقودوديا سبا أدي جاد بيدني ثوم بانتا أقودوديا ليه ثوم غابا ميري بيجو بيدني جنارو جد بيرو تدا ودا يوغو أدي زن دنا يا بيزو منو ديدو دانيه دنما كودلان ديبي كودو كاو مهودو أميميا ديبي نابوي دبي مشي لدن سنه دداما كودو كاو مهودو أميغو مشي لاره ديگو يبرينا لما جدارو جدبيرو كودو بانا كودلا داكارغو تنا ودا يوكي دو سنه ددن يومي سوي منو ددو لداري داناما كودلان ديبي كودو كاو مهودو أميدي نابوي دبي مشي لدن كودو بانا كودلادا كارغو كودو بانا كودلادا كودو كامو بيودة بوجوديكا أبين ما شيوارو أني كودو كامو سورة أني يا تاوما مشيرو بسويه كودو لودة بسنا بيشيرو ملأ كودو كامو لودة دو أري كان جاي مشيرو بود نا أرا كولد مشيرو كودو كامو لودة جاي تماما يوكي دو بيكو يمنو دي دو ييجي بوائي تاندي يا ميدي يا يا ميدي يا آدھا مينيا دا آبجا مينيا دا نا قولي زدع بزاي نو بيكو يمني ناني واجدار جد ميدو دادا ودا يوكي دو اري سنة دادا گو يوكي سو يمنو دي دو دادي ها
အမေတရားအမိနိုင်ကောင်းစွာပြုရမယ်ဝတ္တေနဘဝိတန်တိမပြုတော့ဘူးအဘေတရားအတ္တမညတာကိုယ်ဤဒီအမကြီးဒီအဖေဒီအမေဒီအဖိုးဖွားတွေသူတို့ဘုံမှာကောင်းစွာပြုလို့ရမယ်ဝတ္တေရနေသူတို့မလုပ်တော့ဘူးမလုပ်ကြတော့ဘူးနော်နောက်ဘာလို့မလဲဆိုရင်ဒီပုံစံစားဘဝိတန်တိပူဇော်မှုတွေလည်းသူတို့မလုပ်ကြတော့ဘူးပတန်တန်တိချီးမွမ်းခံထိုက်သူတွေဖြစ်ကုန်လည်းတန်အခုကမှားတဲ့ ဒီထာတိအခုကမှာအဖေကိုတိတက်တဲ့သူအမေကိုတိတက်တဲ့သူဆရာသမားတိတက်တဲ့သူမိဘတိတက်တဲ့သူအကိုကြီးအမကြီးတွေကိုတိတက်တဲ့သူတွေကကြီးကျူးကြတယ်။ဘုရားလက်ထက်ကကြီးကျူးတယ်။အခုတို့အချိန်ကြီးလေကြီးကျူးကြသေးတယ်နော်။အဖေဘောတိတက်တယ်အမေကျူးသူတိတယ်အမေဘောတိတက်တယ်အမေကျူးသူတိတယ်ဆရာသမားကျူးသူတိတယ်အကိုကြီးအမကြီးတွေကိုကြီးဦးနဲ့တော်ကြီးတော်လေးဖိုးဖွားတွေကျူးသူတွေတိတက်တယ်ဆိုပြီးတော့ ခုခါမှလူကြီးရဲ့ကျေးဇူးကိုတိတက်တဲ့သူတိတက်တယ်လို့ခုခါမှမကြည့်ဘူးလားကြည့်ဘူးလားကြည့်ကြည့်တယ်အဲ့ဒီလိုပဲတဲ့စနစ်တန်တန်ရောက်ပြီဆိုလို့ရှိရင်တဲ့အဖေကိုပြန်ပြီးတော့ပြောရဲတဲ့အမေကိုပြန်ပြီးတော့ပြောရဲတဲ့ကိုကြီးအမကြီးကိုပြန်ပြောရဲတဲ့ရဟန်းတန်ဃာကိုပြန်ပြောရဲဆင်းရဲတဲ့လူကြီးကကြည့်ကြည့်ကြလိမ့်မယ်တို့95နှစ်တန်တန်မှာကြည့်တို့95နှစ်မှာတဝက်တဝက်ဖြစ်တယ်သတ
ပဲမဟုတ်တာလဲစကားဝတ္တိတို့သာမဏေ60ပါဋိကဝေအဲ့မှာဟောတယ်အဖေရှင်းခါတော့ဟာအဖေကြီးအဖေကျေးဇူးတိတတ်တဲ့သူလူကြီးကြီးတွေအမေကျေးဇူးဆရာသမားကျေးဇူးနဂါရီရဲ့ကျေးဇူးပညာရှိတွေရဲ့ကျေးဇူးအကိုကြီးမာယီဦးကြီးဦးလေးဒေါ်ကြီးဒေါ်လေးရဲ့ကျေးဇူးတွေတိတတ်တဲ့သူသူတို့ပုံမှာတိတတ်တဲ့သူတွေကိုလူတွေကချီးကျူးတယ်တဲ့အခုအဲ့ဒီ95เนี่ยตัวပြောတာတော့ဆနစ်တဏ္ဍဝင်ကျင်လို့ပြောတာဆနစ်တဏ္ဍလို့ပြောပြီးတော့95တဏ္ဍမှာရမယ်ငါတာမျိုးကြီးချုပ်နေရပြီအဖေကိုဆင်းရဲတဲ့သူအမေကိုဆင်းရဲတဲ့သူအဖေကိုအဖေဖြစ်မှဆုံးလို့ချင်းအမေကိုအမေဖြစ်မှဆုံးလို့ချင်းယဟန်တန်ကောင်ကိုဆင်းရဲတဲ့သူတိကြီးဝါကြီးမတိကြီးတွေကိုဆင်းရဲတဲ့သူလူကြီးကချီးကျူးကြလိမ့်မယ်အဲ့လိုကြီးဒီမှာသာမဏေ60နော်ဒီပု္ပ္ပံသာဘဝေတံပ
ကိုခါမှာအဖေလေးမိလေးဘုံမတန်ဃာတွေအပေါ်မှာဆရာသမားတွေဘုံမအကူကြီးမာကြီးတွေဘုံမပညာရှိတွေဘုံမတိတဲ့သူတွေကိုလူတွေကချီးကျူးကြတယ်လို့နောက်ခါမှာအဖေမိကိုဆင်းရဲတဲ့သူအဖေမျိုးပြန်ပြီးတော့ထူးရဲ့ကျင်းရဲတဲ့သူအဖေမိကိုပြန်ပြီးတော့တန်ရဲတဲ့သူညာတန်ဃာတွေကိုပြန်ပြီးတော့ဆင်းရဲတဲ့သူတန်ရဲတဲ့သူတွေကိုလူတွေကချီးကျူးကြပါလိမ့်မယ် ကြောင်းပြန်နေလို့ဖြစ်သွားတယ်နော်ဒါဆင်းရဲတဲ့နာခုခွန်ဆန်းကနေတက်တာမှာသူညနေလေးညိုးလာနော်အဲ့ဒါကြောင့်ဦးဇင်းရတရားကောင်းစီပေးတာကိုတဲ့ကတ်ဆိုးတွေမဆိုင်ကြခဲ့အာကိုရှာဖို့ပြင်ဆင်လို့ပြောတာနောက်ပိုင်းကြီးကစိတ်ကိုစိုက်ဘုရားရှင်ကြီးစက်ကဝတီတော်မှာတရားဟောတာတတန်းနေလဲဆုတ်လာပြီးတော့ဖြစ်ပြီးဆုတ်ဆုတ်ဆုတ်လာပြီးဒီကတ်တွေစိုက်တော့မှာခုကဖေမေစကားနားထောင်တဲ့သူနားမထောင်တ
ရှင်တော်ဆရာသမားကျင့်ဝင်ရှိတယ်တပည့်ကျင့်ဝင်ရှိတယ်ဆရာနဲ့တပည့်ကျင့်လာမှုကျိုးစီးသံမီလုံကျွေးတင်တွေ့တင်တွေ့အံ့ရောတပည့်ကိုမချုပ်ငါကူတာတပည့်ကျင့်ဝင်အခုကျတော့လာမှုကျိုးစီးဖို့တော့လာမှုထွက်ပြီးဆရာတော်လာပြီဟာအဘိလာဆရာမလာပြဆရာလာပြလို့လာမှုကျိုးစီးဖို့တော့လာမှုထွက်ပြီးလာပြီကတော့လက်မဆုပ်လာမှုတော့ပြည့်စစ်ကုန်ပြီ ဧဝံမေဝံဂောဘိကဝေသဒ္ဒဝဒယုဂေတုမနုဿေတုယေတေဘဝိတံနိအာအမိတ္တယတာအပိတ္တယတာအတ္တမိညာတာသတိယဖြင့်ခြေပုဇာဇဘဝိတံနိပတံသာဇအဖေရေမေရေပုံမှန်ဆရာသမားတွေအပေါ်မှာယန္တံဃာတွေအပေါ်မှာခြေကြီးဝါကြီးတွေအပေါ်မှာအူကြီးဦးလေးတို့ဒေါ်ကြီးဒေါ်လေးတွေအပေါ်မှာပြန်ပြီးတော့မတိတတ်တဲ့သူဆဲတဲ့ဆိုတဲ့သူတွေကိုပုဇာဇချီးမွမ်းကြလိမ့်မယ်ပတံသာဇကုသိုလ်ကြလိမ့်မယ် ชิจุปูโซจาเลยเมจ้องเปลี่ยนนี้ก็ขึ้นจาเลยเมตันตาวะตันยุคิโตภิกขเวมนุเตตุนาโพวิตติมาตาติวามาตุสาติวามาตุดาณีนิวาอาสริยเมปริยานิวากรุกานันตายาตาติอะหิสนิทนะยอกภิสุยิอมีเวอมีเย
วิธานสุริเวสยาเวสยาลิงกรุจีวาเมจุเวเวเยลุกรุเดมติดาโดบาตัมปิเดนโลโกโกวิเตกะไมตติกรุริโยเสกุลิเมเดยะถาอาสิลกาโกกุฑาโตกะราโลนะติงกาสิทธิวัตติตูริกะโตโยเสจาลิเมอมีเนตาอภีเนตมีเอลุโยเสกุลิเม ရှင်တော်မရှိဘူးအဲ့နောက်ပိုင်းမှာ90တို့တရားနဲ့90ဟိုဒီကူက70တက်မှာဖြစ်မယ်လို့ပြောတာတို့90ကနေတက်မှာမရှိဘူးเนาะအဖေကမိုးပြီးတော့သူသမီးလေးကိုဘယ်လိုပြုမှုပြီးလို့ဆိုတာမျိုးညားရှိတာเนาะအဲ့လိုရောရှက်ကုန်နေတယ်စိတ်များကဲ့သို့ဝက်များကဲ့သို့เนาะအစီလကကုတ်ကူတာချက်တွေကွက်တွေဖြစ်မယ်ရောရှက်ကုန်နေတယ်ဒီကတိစိုက်ပြီးဟေးအဲ့ကတိမစိုက်ခင်လှုပ်ထားကြ တဏှာဝတ္တယုဂေသူဘဂဝေမနုဿေသူတေနံတတ္တနံအညမညံတိဘောအာဃာတောပိစုပတိတောဘဝိတတိတိဘောဖြာပါတောတိဘောမနောဘရတောတိဗံဝတိကစိတ်တံဝတကစိတ်တံဘေကွေပရိနိဗ္ဗာန်ကျတာလူကျသမီးတို့တတ္တဟောတာယုဂေသူအရိစေတတံကိုရောက်ပြီးဇောယံမနုဿေသူလူသားတေသနာမတေနံတတ္တနံအညမညံပြီးအချင်းချင်းတိဘောပြင့်တံသောအာဃာရောအပြည့်ထွေခြင်းပြီးပိစုပတိတောပျက်စီးလိုခြင်းပြီးဘဝိတတိဖြစ်တတ္တံ အဲ့ဒီစနစ်တဲ့တန်းရောက်ပြီဆိုရင်ဒုရီယအချင်းချင်းနဲ့အင်းရမင်းညာအချင်းချင်းတိဘောပြင်းထန်တဲ့အာဃာတော့အမျက်ထွက်ခြင်းဖြစ်မယ်တဲ့ပိစုံပတိတော်ပျက်စီးလိုတဲ့စိတ်ကိုဖြစ်မယ်တဲ့တောင်းနဲ့တယောက်ကိုမှလုံးချင်တဲ့ကွာမကျင်တဲ့ဘူးဆိုတာနဲ့သူ့ရဲ့အနာမှာလက်နက်ကရောက်ပြီးသားပဲသူ့ကိုတနက်နဲ့ပြစ်ချင်တဲ့စိတ်ဖြစ်တဲ့နဲ့တနက်ကရှိပြီးသားဒါနဲ့ထိုးချင်တဲ့စိတ်
ကိုအတားရရှိအောင်လုပ်တာနားတဲ့ပြီးပြီးစိုက်မယ်ဒီပြီးပြီးမစိုက်ခင်လုပ်တာနောက်ခါမှတဲ့လူတွေကိုကျင်တရားကြီးပြက်လာမယ်ကိုကျင်တရားကြီးပြက်လာပြီဆိုလို့ရှိရင်မုန်းတဲ့တာလေးနဲ့သားတွေကစိတ်ဆိုးမယ်မုန်းတဲ့တာလေးနဲ့သားတွေကစိတ်ဆိုးရင်ရာဒီကူတွေမမှန်ဖြစ်မယ်တဲ့လူရာဒီဆိုတဲ့တအားပူပင်ဆောင်းဆိုလဲမချမ်းမဲနဲ့နေပဲမိုးဆိုတဲ့ဝီတရောမိခေါ်တဲ့အစိတ်မိုးတွေရွာလိမ
ချမ်းသာကိုဆောင်တဲ့ဘူးချမ်းသာကိုပြီးတဲ့ဘူးဆိုတာဇဝါရီရေးဇဝါရီဆက်ရမယ့်အချိန်တိနန်နေဆက်ရမယ့်အချိန်ဇဝါရီဘူးကအဲ့ဒါသူခေါင်းပြီးကိုချမ်းသာကိုပြီးတဲ့ဘူးဟာဇဝါရီရေးရမယ့်အချိန်ဇဝါရီရေးခဏကြီးကမှာဇဝါရီရေးခဏကြီးကမဘူးကတားရရပဲဒီတင်းခဏကြီးကမဘူးကတားရအဲ့ဒီခါဆိုအဲ့ဒီဘူးကဝီဒရောမေကိုစိတ်မိုးပါမိုးတယ်လေစိတ်မိုးပြီးပါမယ် ကျွားတယ်လေအခုလေတခါတခါကျွားရပြီမှာသဘာဝပြည့်စည်ကုန်မယ်ဥဒ္ဓမာရီပြည့်စည်ကုန်မယ်ပုဒ္ဓမာရီပြည့်စည်ကုန်မယ်ပြည့်စည်ကုန်တော့ဘာဖြစ်လဲဆိုတော့စောင်းဝင်ကြီးကြီးကြီးနောက်ဘာဖြစ်မလဲဆိုရင်လေယာတိဥဒ္ဓမမှန်ဘဲနဲ့ယာတိဥဒ္ဓမမှန်တဲ့အပြီးအပွင့်ကိုစားတော့ရတယ်ဗျာအသက်မရှိတော့ဘူးလောကကြီးထူမယ်ဘာဖြစ်လို့လဲဆိုလူတွေကိုကျင်တရားပြတ်လို့ဘာဖြစ်လို့လဲ လူတွေကိုကျင်တရားပြတ်တာနဲ့ဆက်ပြီးတော့မိုးနဲ့တာနေနဲ့တာရီရနေပြီးတော့စိတ်ဆိုးပြီးတော့အချိန်မှန်မရွာပြီးတော့ဒီလိုဖြစ်မယ်လို့ဒီလိုဆိုရဲ့နော်အဲ့ဒါလေးအမြန်မှာကြုံမနေရဘူးလားကြုံနေရလားကြုံနေရတယ်နော်တတိထားကြပြီတတိထားကြစသားတို့ဖြစ်ပြီးတော့အဲ့လိုဖြစ်လာပြီဆိုလို့ရှိရင်လူတွေနောက်ပိုင်းအစာတွေရှားလာမယ်တဲ့စီးပွားရေးတွေတော့ကခက်လာမယ်ဘဝရက်တည်ရတာအသက်ရှင်ရတာစီးပွားရှာခက
ชินาฤทธิ์ชินิมิโลอุกุขามาเดมีตาสุริญีญุจาเดชิเอชิอคาโรมามีตาสุริดูริญีญุจาเดยักกว่ามาชีเดสุริญีญุเดยวารีญีกงเดมาชีเดสุริญีญุจาเดเดนองคามาไอ้ยวารีญีกงเดมาชีเดสุริดูสุกวยกงเดเมอะลุกวยบิซินสวายลุลุเลมะกองดอกูเดกุตุยีลุลุเลมะกองดอกูเดเนียดาเลเปียวเซียมะกองดอกูเดดีเบจีไซเนไอ้เบมะไซเกเมโลอากออะแทชองลุตา ชักกว่าได้ชื่อได้ตัวนี้สิ่งวินิจฉัยกวยกูมาเลยชวนเลยนะมาชื่อได้ตัวนี้สิ่งวินิจฉัยกูมานี่กงเนี่ยมาชื่อได้ตัวนี้สิ่งวินิจฉัยกูอย่างไม่ไอ้กันสิ่งวินิจฉัยกูเนี่ยมากองดอกกูเลยเพียวเซียมากองดอกกูเลยเนี่ยทั้งนั้นอะไรนักการะเปียตุกมาหมดเลยกูถูกกูตัวอภิมาเอลุเนี่ยพิณีบีลามพิณีอุลาตุนตันจีโนพยาอุปันตะลามาตะลาตุนตันจีโน
Now, yes, you got a bit of the other to be rude. A good come, not behind the bed up and I. 2 years on, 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 2 years on,
ကောင်းမှာအဲ့ဒီအနာကအနာဂရဘုရားတုတ်နာကမှာဒီဘီးတွေဆိုင်ဒီဘီးတွေမဆိုင်ခင်မြေလို့အာကုအာတာရရှင်လို့ထားမြတ်စွာဘုရားဒီလိုမိတ်တယ်နော်ဒီမှာတော့ဦးဇေကုရကတရားကြီးအနာဂရဘုရားတုတ်မှာပါလာတဲ့ဘီးဟာဒါစကားညှပ်ပြီးတော့ပြောတာအခုဦးဇေဘုရင်ဥတည်ပြီးဟောနေတာစက္ကဝတ္တိတုတ်ဘာတုတ်တယ်လဲတသာဝတ္တယုဂေတုမနုဒေတု တေသံသတ္တနေယမညတိဘောအာဃာတော်ပိစုပရိတောဘဝိတ္တိကြောင်းတဲ့တယောက်ပြင်းထန်တဲ့အမျက်ထွက်မှုတွေဖြစ်မယ်ပျက်စီးလို့သိတယ်ဖြစ်မယ်တယောက်နဲ့တယောက်တတ်ဖို့ဖြတ်ဖို့ပဲချောင်းနေတာအဲ့ဒီစိတ်တွေဖြစ်မယ်တဲ့စနစ်တတ္တစနစ်တတ္တမရောက်ခင်တရားနဲ့စနစ်ချန်ဒုက္ခဆက်၅ပါးကိုတော်တော်လေးကျွမ်းထွေးရတယ်နော်ကျွမ်းထွေးရတယ်အတ္တိဒါဒီကတ်တွေစိုက်ဒီကတ်တွေကဘာလို့စိုက်တာလဲဆိုဘုရ
أبدي في في ما مدي في ما مدي في أنا أدمى لا أنا ويد ما لوبا ميسا تما เนี่ยง้าอย่างเนี่ยง้าเนี่ยจำมาดาริสัจจะได้สัจจะพี่รอพี่มันไม่ดีดาริไม่มันไม่ดีดาริสัจพี่รอเพชรน้อท่านกระนั้นมาบลูขึ้นดาเลยสรุปทุกอย่างเลยตัวนี้ติดกี่ลําเนี่ยตัวนี้ติดกี่ลําเนาะตัวมาจีนเลยอสังหาระชาเลยใช่พี่รอทุกเบิกขันธ์ตะกัดไซต์เลยกุเบกาลาเราจีจีมากุเบกาลาเราติชุสุจาวะสุ เตียนตันเนี่ยปิสิเนี่ยเนี่ยโจจินเนาะวิจิเนี่ยโจจินเนาะเตียนเอาตะทองเนี่ยยาวไปโหต้องไม่รู้อะไรมาผิดมันเลยโหนี่เนาะตะทองเนี่ยเวมเนาะตู้ด้วยเนาะชำนาญตอนเนี่ยเวแล้วโหยาวไม่ได้ตู้ด้วยเนาะชำนาญของชำนาญตอนเนี่ยเนาะเวได้ตู้ด้วยจ้ะเนาะแค่ๆตัวเวไหนเนี่ยตู้ผู้เวพี่แล้วเวไหนเนี่ยตู้ด้วยจ้ะเนาะทุกข์แค่ๆเออสรุปบาพี่รอดีรู้ขึ้นน่ะต้องมาจีรนูตัว วิธีมันเราแบบดูราชบุรีเราตัวนี้ด้วยจ้ะอุมาก็ว่าโอ้เป็นเราเนี่ยยืนอยู่ทางวิธีเป็นเราเนี่ยยังย้อนลุ่มเสียงดูเป็นคู่เลยสิบยี่เป็นสุดาชีเลยเนี่ยมาที่อาจารย์เราท้องเราย้อนเหมือนสุดาตัวเราเรียกว่าวิธีมันเราแบบเจ็ดตาเราเอ้ามีอยู่ในไหนบ่มีเราเลยดูว่าจีนนู้นเสียงเนี่ยดูไปขนาดกันงั้นเราเข้ามาในใกล้ใส่ไปดูเรื่องนั้นมาเลยไอ้การงั้นเราเข้ามาในใกล้ใส่ไปสุดาชีเนี่ยดูดีตีนั่นตอนที่จิตใจจิตใจ อาเจตเดนเนี่ยง่ายไปดีแล้วง่ายหมดเข้ามาไปดีแล้วทุกปีขนาดนั้นก็บางดอกไม้จีนเป็นพิเศษอาสาฮาระทำไมอาจีเดอัดเวจังจีตนาจังที่ดัดจีตนาเนาะเจ้าเนี่ยเดียวสุดว่าสุดว่าเส้นเด็ดดามาลูกยีเนี่ยเข้ามายันลูกยันลูกวิโดตักเชื่อชัดจีนดูสิพี่ดูสิพี่วิโดเส้สุเอดีดูพี่ดูพี่รอเจ้าเนี่ยเดียวดอกไม้จีวิโดดอกไม้จีนลูกเสียตัดทางระกัดใส่เด็ด ตามเมียพี่เมียทุ่มเมียจีเมียโทษตาจ้าโทษตาจีตัดทางรักกันใส่เด้อไอ้ดูดีเป็นยังไงเสียโทษตาเนี่ยตีเงี้ยเป็นเงี้ยยังตามยาเลยน้าตัวคู่ว่าโมหะจีมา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 ม
ကျွန်တော်ဒီငပြောပြချက်ချင်းရောင်းလို့ရှိရင်အစိမ့်ဆိုတော့စားလို့မရဘူးညံ့ညံ့စားလို့ရအောင်စီးတွေနဲ့အုပ်လိုက်မယ်စီးတွေနဲ့အုပ်လိုက်တော့ချက်ချင်းစားလို့ရတယ်ချက်ချင်းစားလို့ရတာဖြစ်တဲ့အတွက်သူ့အတွက်တော့လောဘအကြောင်းပြုပြီးတော့ပတ်စံထိုင်နေမြန်စားတဲ့သူတွေအတွက်ကျတော့ဘာဖြစ်မလဲဆိုရင်ရောဂါန္တရကစိုက်တယ်ယောဂညာယောဂါယအပြီးတော့ယောဂန္တရကစိုက်ပြီးတော့တည်တတ်တယ်အသက်တည်တိုးကုန်မယ
ပါဖြစ်လို့မောဟတချို့ကအမှန်မှန်မသိဒါစာသင်သလားမစာသင်လားစီဥပလိုအရာတောင်းတဲ့နဲ့အစာဘလိုစာသင်တဲ့ဒါမျိုးတွေအမှန်မှန်မသိဘူးအဲ့ဒီအမှန်မှန်မသိတဲ့စိတ်နဲ့ဆိုလို့ရှိရင်ရောဂန္တရကစိတ်တယ်ရောဂန္တရကစိတ်ပြီးတော့ပြီးလို့ရှိရင်တဲ့သူကယောဂါတွေဖြစ်ပြီးတော့ပြီးတယ်ကြတာလူတွေကကိုယ်ဘက်ကလာတော့ကြည့်ကြဟိုကလည်းယောဂါဖြစ်တယ်တနာအဲ့လိုနေနေပြောပါစေနေနေပြောပါစေပြောပါစေဒီလိ
ဒီတိုင်းမှာဘုရားရှင်ကမှာစားရတာတာအဲ့ဖွင့်ချိုးဝိုင်းဆိုရပါဆိုစားရမစားရတာတာပြန်ထားတယ်ဆိုရင်ဟောနာပါတယ်စင်ပြေတယ်ပြီးတော့မြင်အဲ့လိုပြင်တဲ့အခါမှာ
အတန်းငါမပါလို့ရှိရင်တဲ့တမင်ဝိုင်းမလာဘူးအစင်မကြီးဘူးလို့ထင်တယ်အဲ့ဒီကြည့်ဖြစ်လာဘူးခုဖြစ်နေပြီလေဘယ်လိုမဆိုစားတာမစားတာသာသာနဲ့ကျန်သားတို့ဝတ်သားတို့လေစားစားမစားစားပြင်ထားတယ်ဆိုတဲ့ညောဆွမ်းဝင်လာတယ်ဖြစ်ဖြစ်နေတော့ဒီရွက်ဒီရွက်စားရပြန်အလုပ်ကျင်တယ်ဆွမ်းလာလဲဒါငါလည်းမပါဘူးဒီလိုဖြစ်နေတော့ဘီကတင်ညာတင်ရပြင်ညာဘီကတင်ညာပြိလည်းပိတ်တယ်စားစားဖြစ်ကြ
ตั้งจากตั้งจากน้องสนุกไอ้คนนี้ที่ดีตั้งธนาคารดีเท่าที่เราสั่งตั้งจากกับเช่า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 เ
ดูเรียนเลยอ่ะพี่มาดูเรียนไม่ใช่หรอตีก่อนดีโลพี่ดีโลตีก่อนเนาะงาดูเรียนเปลี่ยนถั่วจีเมย์สุดจะชมประเทศนี้เลยดูเรียนตัวเรียนประเทศนี้เลยดูเรียนถั่วละถั่วละจีนโอ้ไอ้มาดูแล้วบ่กูแล้วบ่มีแล้วบ่เลยดูจีนเนี่ยยันส่งเนี่ยบ่าวบ่ไปชิลตรงเนี่ยมันตีก่อนนะก็เสียไปเลยตีก่อนเนาะเนี่ยบ่าวบ่เจริญเลยไม่มาตีก่อนไม่มาตีอ่ะงาเล็บมาตีอ่ะงาแข็งงาลูกเปียร์อะไรกว่าวันตาลีตาดูเลย ที่รูปยันดูยาราวันดาราปนุกันดีสิ่งที่กงบีที่รูปเรียบร้อยจะเป็นยาราเนี่ยดูที่รูปที่ไรเด็กข้ามานับดีป้าตัวเดียวเนี่ยอาทิตย์นั้นนะสุดยอดเมื่อปีสี่คู่เรือเดือนน้าอันนี้นั้นเมื่อปีสี่คู่เรือเดือนปานนี้ป้าตาสุดเลยตั้งมุขชั่วโมงเดียวเราด่ากันเนาะอาทิตย์นั้นนะชาวเมย์สุดยอดชาวไรเด็กอาทิตย์นั้นนะชาวไรด่าเนี่ยเดือนยันเนี่ยตุลุยเด็ดเด่น เส้นเด็ดเด่นเนี่ยเต้นเนี่ยเสียชีวิตอะไรเส้นนี้ก็เลยไม่รู้สิเลยเนี่ยเสียชีวิตน้องบ้านเสียชีวิตชาวเลสุยอ๋อดูดีดานยามก้าวมุ่งเว้นถ้าสุยดูดีปานนี่ปานนั้นเนี่ยเด็ดเด่นเลยชาวเนี่ยไม่สุยดูปานนี้ก็เลยชาวนั้นเลยยังเด็ดตัวเด็ดเนี่ยเสียชีวิตดูดีเด็ดดีเสียเด็ดเสียดีจันทร์ละเนาะเด็ดเด่นจันทร์ละอะไรปานนี่ปานนั้นชาวมีดอกน้องบูดาวาดอะไรเนี่ยชาวเนี่ยไม่สุยดูชาวเนี่ยเราดีเจอยู่ ได้ชีเรตุเรียนเปียมวยรอชิเซได้ชีบีน้าบูดาวานาปิบุนาวาซาวาชาวเมสุรชิเซชีเรตุเรทัดเดชีดีชีเนสเซชอกเซชีปิบุนาวาซาน้าน้าน้าคำเป็นตัวเป็นจาระเซชอกเซชอกการเรียนรู้บุยรอเปล่าพี่เลยฮะต้องยันเซชีเมนะเอลยานิเซเซเซเปล่าที่จะดอมเลสุยเดซาเรมาร์อายุวันนาที่วันเดน่ากระทันเดดีเจนชีบี อาจารย์ก็ดีดังไปกูเห็นแต่ด้านในองค์ปวิตรีไม่ยังก็อากุตระเนตมาเนตมาดานะฮิดูอีวารุกันอะไรยังยัดเขยันปัจจาระเดียบยังบีรอชีวีเป็นเอาที่จะต้องมีเนสเซียนแต่แต่เสียต้องที่จะบีอดีตวันตาตาอยู่เกิดไปกูเห็นมโนเดตุเป็นสาวตาตัดดีกันกูมาริกาแลมปัจจัยปวิตรี เป็นคนเป็นอะไรมาจากอะไรชิดมีรถที่นั่งกุฎลานะจะมาเนี่ยจะมาด่าได้ดูอายุจะนับมีหัวใจหัวใจดันดิชีเมวันนี้นับมีหัวใจหัวใจดันดิโชคดีเลยโชคลาเมดีนะอายุนับมีหัวใจมาหน้าวันนี้นะหัวใจมาหน้าวิตรีหัวใจยุกันแต่เนสเซชีเรจีเรลุยสัตว์นาฬิตาดีเซชีเมดีเซชีเรตัวมือเรตัวชิเซตัวอายุเซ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 ตัวเราเปล่าที่เตลเซย์ อดีตวันตาตาอยู่เกิดดูเด็กนี่เสียดาวที่จะปีคนก็เสียดาวนี่เป็นเส้นอะไรนะคู่เปล่าเปลี่ยนยังไม่ได้เสียดาวเปลี่ยนยังไม่ไปกูยังไม่รู้เด็กดูเป็นสาวตาตัดดีกันกูมาดีกันแล้วปริยาบวยตันดีไปกูยังไม่ได้เลยว่าจะได้เลยจะมีรู้ไม่รู้เด็กดูดูตาดีอะอะไรอันนี้เสียดาวเดินยังไม่สวยยังไม่รู้เด็กดูดูตาดีเป็นสาวตาตัดดีกัน อันเดงอายาอันใดสิสิเรียกมากูมาริกาแล้วปริยาบวยตันที่เจ้าจ้าลีดีเมกนีดีฮะอันเดงอายามาที่นั่นแล้วทำอยู่เมื่อเสด็จดาวเดชสิเรกาลามาอีน้องอยู่วิสุยอันเดงอายามาอีน้องอยู่เมื่อดีดีวันนั้นนั้นอยู่เกิดอะไรสิอันนี้เสด็จดาวเดินกาลายาวิสุยมโนเดือดดูดานีดานามา แต่โยอาบานาบุยแต่ดีอนาโยกาดีฮะตุ้มยูเวจิตดอกเมอนาโยกาเป็นยูเวจิตเมเดเล
အိသာအနတနာစရာဘိကွေပြိဒတ်လေးပါချက်လာတွေချက်တပြီးတော့အဲ့ဒီအနှစ်ရှစ်တောင်းတဏ္ဍာကလာရောက်ပြီဆိုရင်လူသားတွေရဲ့တဏ္ဍာမှာအနာရောဂါ၃မျိုးပဲဖြစ်မယ်အဲ့ဒီ၃မျိုးကအိသာတက်မဲ့ချင်းဆိုတဲ့အနာတစ်ခုဖြစ်မယ်အနတနာနဲ့ဆာလောင်ချင်းဆိုတာဖြစ်မယ်စရာဦးချင်းဆိုတာဖြစ်မယ်ရောဂါပဏ္ဏမျိုးလေကိုဘစ်တူပါရုညာတော့နားတော့ပကယ်ယူနော် ကိုယ်ဘက်ကနောက်ဆက်တွဲဆိုပြီးတော့ခုပိုင်းတဲ့ခုပေါ်နေတဲ့ကြားတယ်ဝင်းနေပိုင်းနေမကောင်းဘူးကြားတယ်အဲ့ဒါတတိယထားကြအောင်နော်စာတောင်းလေးပါလေးစသည်ပေါ်လေးခန္ဓာကိုယ်ကြီးစိုက်ကြတယ်အဲ့ဒီအနှစ်ရှစ်တောင်းကာလရောက်ပြီဆိုရင်တဲ့အတန်5000မှာယုဒမီလေးတွေလူသားလေးညောင်ပြမယ်အနာရောဂါတွေဆိုရင်အိဆာဆိုတဲ့တက်မဲ့မှုရဲ့အနတနာဆိုတဲ့ဆာလောင်ခြင်းရဲ့ဇရာဆိုတဲ့ဦးခြင်းရ
ဒီမှာတဲ့သင်္ခါရဇဆိုတဲ့စကြဝဠာမင်းပေါ်လာမယ်အဲ့လိုပေါ်ပြီးတဲ့နောက်ပိုင်းမှာဘာတွေဖြစ်အောင်မလဲဆိုရင်အတိတ်ယောနာသာသာယုဂေတုပိတ်ကိုမနှုတ်တဲ့သူမေတ္တီယောနာမဘဂဝါလောကေဥပ္ပိစိတ်တတိခေလိုပြောမယ်ဆိုရင်ခုမှမေနိုင်ဖြတ်ပြီးဘေကွေမေနိုင်လေးပါချက်သားတို့ချက်သမီးတို့ အတိတ်ယောနာသာသာယုဂေတုအဋ္ဌိအနှစ်7000တန်တန်ကာလရောက်ပြီဆိုရင်မနုဿေတုလူသားတည်းရဲ့တန်တမ္မာမိတ္တယောနာမဘဂဝါအရဟံကုသိုလ်သူကိုခံရတော်မူလိုက်သောသမ္မာသမ္ဗုဒ္ဓတိယရှိသမြတရားအလုံးကိုအကုန်လုံးသိတော်မူသောဝိဇ္ဇာသရဏတမ္မာနောဝိဇ္ဇာဆိုတဲ့အတ္တပညာသရဏဆိုတဲ့အခြင်းအရာတမ္မာနောပြည့်စုံတော်မူသောသူကိုယ်တော်လောကဝိတုအလုံးစုံပရိသတ္တမ္မာတရာတိ တဏှာမြောမနုဿနာဘုဒ္ဓဘဂဝါဒီလိုဂုံဒီနဲ့ပြည့်စုံတဲ့မေတ္တယောနာမအတိမေတ္တယာအမြင်ရှိတဲ့ဘဂဝါဘုဒ္ဓကြောင့်သူတကုန်းကုန်းနဲ့ပြည့်စုံတော်မူတဲ့ငါဖရာရဲ့ကြီးတော်အတိမေတ္တယာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်လောကေဟောဒီလောကကြီးမှာဥပ္ပိစိတ်တရီထေရှားပွင့်ပေါ်တော်ဘုမာလိမ့်မယ်ရဲ့လို့ဘဂဝါဘုဒ္ဓကြောင့်သူတကုန်းကုန်းနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှ
ဒီနာတော်၌အဝါစကရုဏာရှိသမေတ္တာအခြင်းဟောကြားတော်မူခဲ့ပါပြီတည်းအရိမတ္တယမြတ်စွာဘုရားပူဇော်တဲ့သူတွေဘုရားပွင့်ဖို့ဘယ်လောက်လုံသေးလဲဆိုရင်အများကြီးတို့တဏ္ဍာဘယ်လောက်လဲ 55 ကနေအောက်ဆင်းဦးမှာတော့ကတ်တည်တဲ့ကျုံမှာတော့ဒီအထက်ဆိုးတဲ့အဖေရအမေဟိုတာအမေရအမေဟိုတာအဖေအမေရအသားကိုပြန်စားတဲ့အဆင့်အဲ့လိုသူကကိုယ်တက်ကိုယ်သူတက်နဲ့55 60 လောကန္တရကတ်စေတ္တသန္တကတ်တွေဒုက္ခခန္ဓာကတ်တွေအမျိုးစုံအစိုက်အဲ့လိုစိုက်ပြီးတော့မသူတို့တွေကနောင်တတွေပါရပြီးတော့အဋိဏဒါနတွေရှောင်မယ်ပါဏတိပါဒံရှောင်မယ်စသည်ရှောင်ရင်းရှောင်ရင်းနဲ့စနစ်ကနေ20 အဲ့ဒီပိဋကမြတ်စွာဘုရားဘုရားပွင့်ကိုဘယ်လောက်လူသိတယ်ဆိုရင်နေရမို့အဲ့ဒါဆိုတော့နောက်ဘဝနောက်ဘုရားစောင့်မနေတော့နဲ့ပါရမီကျေးဇူးတော်ရှင်ဘုက္ခုဆရာတော်ကြီးမိတ်မိတယ်ဒါလေပါရမီကိုမညွန်နဲ့တဲ့ပါရမီလိုမျိုးနဲ့ပါရမီကရှိနေပြီတဲ့ဟုတ်တယ်တို့ဘဝရောက်တယ်ဆိုရင်ပါရမီရှိလို့ရောက်တာနော်သူတော်ကောင်းတရားတွေအခုနားရတယ်ဆိုရင်ပါရမီရှိလို့တချို့သူတော်ကောင်းတရားဒီမှာဒီလို
ကိုယ်ကိုယ်ဖြစ်လာတဲ့ပြင်မဲ့တို့ငေးရောက်နေတဲ့သူတွေတိတ်ဆန်ကြည့်ကြသူတွေကဖြစ်နေတဲ့သူတွေအများကြီးပါရမီအခုလည်းရှိကိုရှိနေပါရမီမျောမနေနဲ့ကိုလုံးဖွဲ့ပဲကျန်တော့တာတို့ကြဟေးတဲ့တဲ့တဲ့လောက်ကြအခွင့်သာဂိမ်းမမလိုက်ခြင်းလည်းအမိုင်းပြင်းပြင်းရှိသေးလေလေနာအခွင့်သာတော့မမယုံကျင်ဘူးရင်ဗါတယ်လေဆက်တယ်မှာပါတယ်မလားအဲ့ရတယ်အခွင့်သာတော့မမယုံကျင်ယုံနဲ့ရှုံးနဲ့
ဒီဘဂဝါဘေကိုအမှန်တည်းဒီဘေကိုဒီလိုဆိုပြခြင်းကိုယ်တော်အဆိုးပြီးဆန်းကြတယ်လေလူတွေမှလည်းကြည့်ကြည့်ပါမနာလည်းသူများကြီးပဲအခွင့်သာဆင်းမှမခဲခြင်းလေ
အလွယ်နဲ့ပြင်စီတဲ့နေနာမလွဲသေးတဲ့ဟိတဲ့တဲ့များတော့အဘောရိယံဆရာတို့ကြားရင်မိန်လာတော့တရားတော်မှာတို့တဲ့သူ့ဘွာလဲရာတော့သူတို့ကောင်းတရားတွေလဲထုံးပါနေတော့ကိုယ်မှလဲကံရည်ညာနေတဲ့ကောင်းနေတော့သူတို့ကောင်းတရားတွေဟောပြပြောင်းပြမဲ့သူတွေလဲရှိနေတော့ကိုယ်မှလဲအကြောင်းကျိုးတွေညီညွတ်နေတော့ဒီလိုတုံးတဲ့အများကြီးဆုံးနေတော့မှာဝိပဿနာအိမ်မဆောက်ခင်ဗျားတို့ဘယ်တော့ဆောက်မလဲဆောက်ကြဟိတ
ဟုတ်လိုက်တာဘုရားရှင်ဟောတာဟုတ်လိုက်တာတခါမှာဖွင့်တဲ့အကြောင်းအရာတွေအများကြီးပဲဖွင့်နေတဲ့ကြွရင်အချိန်ကြီးလေးရှိမှာဆိုတာရဲ့နောက်တစ်ခုတချို့ကိစ္စတွေနဲ့ဆိုတော့တဲ့ရည်ဘယ်သူ့အမြန်ရည်ပဲပြောနေတကယ်သူဖြစ်နေမလဲလို့ဒီမှာထင်ပါဆိုတော့အမှာဆောင်းမျက်နှာ60နဲ့2 60နဲ့30ဒီအဲ့ထက်ကလာပြီးတော့ဘာလို့တော်ရောကိုယ်တိုင်ဖတ်ပြီးတော့အဲ့ဒါဆိုတဲ့ရှင်ဘုရားရှင်အနာဂတဘုရားတော့အနာဂတမှာဖြစ်မဲ့ဘီစက္ကဝတ္တိတုံနောင်ခါမှာကကြီးကြီးဆိုင်မဲ့အခါမှာလူဒီမှာဖြစ်မဲ့အချိန်ကြီးနေထားဘုရားရှင်ဟောတာဟုတ်လိုက်တာလို့ပို့ပြီးတော့သိလိုက်မယ်နော်ဘုရားရှင်အဲ့ဒီတတန်ရှစ်တောင်းကာလမှာအဲ့ဒီမေတ္တရာမြတ်စွာဘုရားဖွင့်မယ်တင်ခဆိုတဲ့စကြ
ကိုကိုကိုကျွန်းကြီးတွေအာကိုအတ္တရရှိအောင်လုပ်ကြတဲ့အတ္တတရဏမိမိကိုအာကိုရရှိပြီဖြစ်ရဲ့နေရတဏ္ဍာဘာကုန်လို့အနိညာတရဏ ကိုမရပါချာကိုကိုစီအောင်မရှိသည်ဟူရဲ့ဝေရဒာနေရတဏ္ဍာဘာကုန်လို့တကယ်ခုကိုကိုအာကိုမဲ့စေဘာနဲ့အာကိုအမှန်တိုင်းစေဓမ္မဒီပါတရားဒီဟူသောကျွန်းကြီးကိုအာကိုအားထရရှိအောင်လုပ်တဲ့ ဓမ္မဓမ္မတရားဒီဟူသောမိကိုအားထရရှိအောင်လုပ်တဲ့ဓမ္မဓမ္မတရားဒီဟူသောအာကိုစရာကိုယ်ွယ်စရာရှိသည်ဖြစ်ဝေရဒနေကြထိုင်ကြပါကုန်လို့အနိညာတရဏဓမ္မမှာပါတပအချမ်းကိုယ်ွယ်စရာမရှိသည်ဟူ၍ဝေရဒနေကြထိုင်ကြပါကုန်လို့ဘယ်လိုတရားမလဲဆိုရင်ကာယေကာယနုပ္ပတ္တိဝေရတိအာတမိသမ္မဇ္ဇတတိမဝိတ္တိယံလောကအပိစ္ဆာဒေါမနတံ စီစီယမှုကိုစီယမှုတွေကင်းအောင်ကိုချမ်းသာစိတ်ချမ်းသာအောင်ကာယေကာယနုပ္ပတ္တိကာယနုပ္ပတ္တနာရှုကိုွယ်အာတာပိသန္တနဲ့လုံလဝိယနဲ့ရှုတမ္ပဇာနောတတိရှိသည်ဖြစ်တမ္ပဇာနောပညာစီရင်တို့ပညာရှိသည်ဖြစ်တတိမန္တိရှိသည်ဖြစ်ဝိရတိတိတို့နေတတိလိုရှုတယ်နော်ဝေဒနာနုပ္ပတ္တနာရှုစိတ်တနုပ္ပတ္တနာရှုဓမ္မနုပ္ပတ္တနာရှုလို့ဒီလိုမြတ်စွာဘုရားရှင်ကမိန့်တယ်နော် အဲ့လိုမိမ့်ပြီးသွားတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကကောဇရီမိဂဝေစရတတကေပိတိကေဝိတယေမိဂဝေချက်သားတို့ချက်သမီးတို့တင်းတို့ရဲ့ဆရာငါဖျားသည်မိမိတို့ယဟန်တော်မြတ်ကြီးကျဆရာအာယုံနဲ့ကျဆကြပါကုန်လို့တင်းတို့ရဲ့ဆရာငါဖျားမိမိတို့ရဲ့ယဟန်မြတ်ကြီးကျဆရာအာယုံမှာကျဆကြကုန်တော့တင်းချက်သားတို့ဒီအတ္တအချင်းနဲ့ရှည်လိမ့်မယ် အသက်တွေလည်းတိုးဝါလိမ့်မယ်ဆင်းတွေလည်းတိုးဝါလိမ့်မယ်ချမ်းသာခြင်းတွေလည်းတိုးဝါလိမ့်မယ်စီစဉ်ချမ်းသာတွေလည်းတိုးဝါလိမ့်မယ်ခွန်အားတွေလည်းတိုးဝါလိမ့်မယ်လို့ဒီလိုမိန့်တယ်ကိစ္စဘိကဝေဘိကုဏောအာယုတမေအသက်တိုးဝါတယ်ဆိုတာဘာကိုပြောတာလဲဆိုရင်တဲ့ချမ်းသာတို့ချမ်းသမီးတို့သန္တသမာဓိသန္တဣတိပတ်လေးပါဘုရားသန္တဝရိယစိတ်တဝိမန္တအဲ့ဒါရှိမယ်ဆိုလို့ရှိရင်တဲ့အသက်ရှိမ
ဟိုကြီးမောင်းလုံးမဲ့ဆန္ဒဘာလုံးမဲ့ဆန္ဒဟိုဒီစိတ်ဒီဆန္ဒဘာမှမရှိဘူးသူကဘဝတည်နေတာနဲ့တူတယ်အသက်တူတည်နေတာနဲ့တူတူပဲနော်အဲ့ဒီအဲ့ဒီပဲလေးပါပေါ့ညနေမဲ့ဆိုလို့ရှိရင်အသက်ရှင်ပဲတဲ့ဆန္ဒဝိရိယစိတ်ဓာတ်ဝိမာနဆိုလေအတိညာပညာတို့ဒီပရိပိစရာတူတူပဲလေဆန္ဒဒီပရိပိစရာတူတူဝိမာနတူတူအဲ့ဒီကြအဲ့ဒါဆိုရင်အသက်ရှင်တယ်တဲ့ဟမ်အသက်ရှင်ခြ
ကွာ
ကိစ္စဘေကွေဘေကုဏဝဏတမိအစင်းဆောင်လဲလို့ဘာဖြစ်အောင်လဲတော့မလဲအစင်းဆောင်လို့ကျင်တယ်ဆိုလို့ရှိရင်ညဟန်ညဟန်တော်ရဲ့အစင်းတော်ရဲ့ဆိုတာဘေးရံကိုပြောတာလဲဆိုရင်တဲ့သာသနာတော်မှာအဲ့ဒီညဟန်တော်တပါးဒီလားရှိတယ်တဲ့ပါဠိဘာသာတန်ဝရဒီလားကိုစောင့်သိနေရနေတယ်တဲ့အကျင့်အာစာရရဲ့ကျက်စာရကောစရကံနဲ့ပြည့်စုံနေတဲ့အနည်းငယ်တော့အပြစ်တွေကိုဘေးလို့ဒီလိုရှုတယ်တဲ့ ဒီတခုလောကမှာဘေးတခုလို့ပဲဒီလိုရှုတယ်တိခါဘုရားကိုကောင်းစွာဆောင်သိနေဆိုလို့ရှိရင်အဲ့ဒီယဟန်ဟာအစင်းရှိတာပဲအဲ့ဒီမြို့သမီးအဲ့ဒီမြို့သားအဲ့ဒီယဟန်အစင်းလာခြင်းဆိုရင်ကိုကျင့်တီလာဆောင်သိအဲ့ဒါဆိုရင်မကောင်းတဲ့အရာဆိုရင်တိတိလေးရစာဘေးကြီးလို့ဒီလိုရှုမှန်တဲ့အဲ့ဒါဆိုလို့ရှိရင်သူကအစင်းလာတယ်နောက်တစ်ခုကဘာကိုဘုရားရှင်ဟောတယ်လဲဆိုရင်ချမ်းသာ ကိစ္စဘေကွေဘေကုဏဒုက္ခသမိချမ်းသာချမ်းသာဆိုတာဒီလိုနေချမ်းသာတယ်ချမ်းသာရလို့ချမ်းသာတူပါကြောင့်ဘာကိုပြောတာလဲဆိုရင်ကာမဂုဏတို့မှာကင်းစိတ်ပြီးတော့အကုသိုလ်တရားတွေကကင်းဝေးပြီးတော့ဝိတ္တဝိသနာပိဋိဒုက္ခစတဲ့ဒီဇန်ဒီပွားများပြီးတော့နေမယ်ဆိုလို့ရှိရင်တဲ့ဒါနေနဲ့နေချမ်းသာတယ်ကာမဂုဏကင်းစိတ်နေတယ်ကိလေသာတွေကင်းစိတ်နေတယ်ဇန်ဒီဝင်စားနေတယ်ဆိုလို့ရှိရင်သူကချမ်းသာ
ဒီနေ့ကျွန်တော်တို့ဆန္ဒဝိရိယစီတော်ကြီးမှာသာအဲ့ဒါဆိုရင်အသက်ရှင်အစင်းလာတယ်ဆိုတာကိုကျင့်နေတာမကောင်းမှုအကုသို့ဆိုရင်ဒီနေ့နေ့ကစပြီးလို့ဒီလိုရှုအဲ့လိုရှုရင်အစင်းလာတယ်တဲ့ကိုကျင့်နေတာနဲ့ပြည့်စုံရင်အစင်းလာကိုကျင့်နေတာမကောင်းဘူးလို့မှအစင်းမလာတော့ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်မြို့သူမဖြစ်ဖြစ်မြို့သားဖြစ်ဖြစ်ပေါ့နော်နောက်ချမ်းသာကာမဂုဏ်ရင်း
ဒီနေ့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 ဒ
ဒီနေ့ညာသိစီကတော့ဥပဒံပိစာဝေရတိချက်သားရဟန်းတို့တဲ့ခွန်အားတူပါတယ်ခွန်အားတူပါခြင်းဆိုတာဘာကိုပြောတာလဲဆိုဒီလောကမှာတဲ့တန်တနာတို့မှာယဟန်တော်အသောတရားတို့ဤကုန်ခြင်းကြောင့်အသောတရားတို့ကျင်းတော့အသောတရားတို့မှာလွတ်မြောက်တော့ကာမတော့ဘောတော်တိဋ္ဌာတော့အဝိဇ္ဇာတော့အတောင်ပြော အရဟံတို့ဘုရားစိတ်နဲ့လွတ်မြောက်တော့အရဟံတို့ပညာကိုယခုဘဝမှာပဲကိုယ်တိုင်ထူးသောဉာဏ်ဖြင့်သိမယ်ဆိုရင်တဲ့ကိုယ်တိုင်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုပြီးတော့ရောက်မြင်မယ်ဆိုရင်တဲ့အဲ့ဒီယဟန်ဟာအဲ့ဒီကိုယ်ရဲ့တူပါခြင်းဖြစ်တယ်တဲ့သူ့ရဲ့ခွန်အားရဲ့သူ့မှာခွန်အားရှိသွားပြီဒီတရားရတော့ခွန်အားရှိသွားတယ်ယဟန်ဤအာယဟန်ဤတရားသာဖြစ်ဤတဲ့ဦးဇင်းတို့ဖောက်တ
မျိုးသမီးတယောက်ရဲ့အင်အားဟာမျိုးသမီးသူကျင်သုံးတဲ့သူ့ရဲ့တရားများမျိုးသားတယောက်ရဲ့အင်အားဟာသူကျင်သုံးတဲ့သူ့ရဲ့တရားများယဟန်ဤအာယဟန်ဤတရားသာဖြစ်မျိုးသမီးအင်အားမျိုးသမီးတရားသာဖြစ်အမျိုးသားဤအင်အားလည်းမျိုးသားဤတရားသာဖြစ်ပြီးတော့မှာပြောဆိုပြရရှိခေါ်တော်မြတ်ကြီးကနာဟံဘိကဝေအညာဤကဗလံဝါတမန်လူပတ္တမိအေယံဤဝဒုပ္ပတဟံ ချသားတို့တဲ့ဒိတ်ကိုနိုင်ငံတော်ဤဇီဝပုဒ်မန္တမင်းရဲ့မန္တုတော်ခွန်အားနဲ့တူသောအခြားသောတခုသောခွန်အားကိုမြတ်ငါမမြင်ဘူးတဲ့မန္တကတို့ကိုနှိမ့်ဆက်နိုင်ဆုံးတဲ့ခိရီတမကန္တမမေစုမပြီးတဲ့ခါမှာဒီမန္တကတို့ကိုနှိမ့်ဆက်နိုင်ဆုံးတဲ့ဒီမန္တထက်တို့ကိုနှိမ့်ဆက်နိုင်တဲ့ဒိတ်ကိုအောင်မြင်နိုင်ခဲ့တဲ့ခွန်အားနဲ့ပြည့်စုံတဲ့တခုသောခွန်အားမြတ်ကမှာငါပြန်မမြင်ဘူးတဲ
ရတ္ထဘုရားတော်ဉာဏ်နဲ့ဖြစ်သွားပြီဆိုရင်တော့ဒီဝဗုဒ္ဓမံကိနိတမံခန္ဓာမံမေစုမံပြီးတဲ့ခန္ဓာမံဒီမံဒီအာလုံးဘောပြန်ပြီးတော့နှိတ်ကိုနိုင်ပြီတဲ့ချက်တရားတို့ကုသိုလ်တရားတို့ကိုစောက်တည်၍ခြင်းခြင်းကြောင့်ဤသုခေပြီးအတိုင်းဤကုသိုလ်ဤကုသိုလ်၏အကျိုးတည်တူပါတယ်လို့သင်တို့မှတ်ကြပါဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဣဒံမောဇဘဂဝါအတ္တမနာတေဘုဘဂဝါတော်
ဒီသနာဝဒနေအဲ့ဒီတရားဒေသနာရဲ့အဆုံးမှာဘယ်လောက်အတိတတဝါဒီကျွတ်တန်းဝင်တယ်လဲဆိုရင်တချို့သောတာပန်ဖြစ်တချို့တဂါဂံဖြစ်တချို့အနာဂံဖြစ်တချို့ယဟန်တော်နှစ်တောင်းကျွတ်တန်းလွတ်တန်းဝင်နေယဟန်တော်ဘယ်လောက်တယ်လဲတတဝါဒီ၈တောင်းနဲ့ပြီးတော့ကျွတ်တောင်း၈တောင်းနဲ့၄ထောင်ကျွတ်တန်းဝင်တယ်လို့နေကျွတ်တန်းလွတ်တန်းဝင်နေဆရာဝန်တိုင်ဘုန်းနဲ့နတ်ကုမာရိအများကြီးကျွတ်တန်းလ
لو دام وين أنا دورو جي داليو ناله جي سيدي ما هو تاوري غاي جاي ناوباي جوامه كتدي ناوباي جوامه كتدي داليو إلوي تاوري غاي جاي ألو جاي سلو تي في دي مسايكين تاني ميا لو أون يوم يا بدين تيا كوني بيرا باله كسوري مسايجا كي أكو شابو كيسي أكو باله سي تيا دما ديو دو أكو يا تيا دما ديو دو أكو يا بدو شا เมสุราสะยันสิติมาไม่ทาได้ด้วยตนเนี่ยเนี่ยจุษาจาจุษาจาทะเพียงตีละเพียงสิญญ์ตนกูตมะจิจิติจิตนสิทธิ์ปัญญาเพียงสิญญ์ในซ้อนตนปัญญานี้ยาพี่တော့ดีกว่าดีอยู่ดีขันธ์ตาเนี่ยเตียนดูเตียนเนี่ยดีอย่างสิขันธ์ตาไต่จะได้ตรอกองดีขึ้นไหนจะบาสิคงจะดี เกเมตตาโรสาวกิเลสุจายาอ๋อสุตัตตังโลกตะลุณะปะมาตรีตัตตังโลกตะลุณะปะมาตรียะพะยาอิติยาสิตรียะพะยาอิติยาสิตรียุติลิสาจาโพสิยุติลิสาจาโพสิไกวะนังสัมเมนไนบาสิไกวะนังสัมเมนไนบาสิโลภะโทสะโมหะจิวิ อิมิโตวะจิมันตะลีอิมิโตวะจิมันตะลีนิพพะยังจองตระกองเตียะตรีนิพพะยังจองตระกองเตียะตรีตบะติระญะท้องปะไนบาสีตบะติระญะท้องปะไนบาสีกุมเมกิสะวิเวสะตะวะอุสสุเมกะโกปะวี ปานิโนญาณตังตังตะวะปองสวดออาลมณียานปริตตังปรโกงตุติกุมเมกันนิพพานยังจองกีกองบ่เตวิกังมังกังเลญญะนายุลันโซจินโซยิตุโกวิสะตะวะสงฆะเปจีฤตุเมกันนิพพานยังจองกีกองจะตะเมกันชะตะคีมังกุอุสงจองเปญมันยันตุไลตวนัยยะวะสีกงตะติ อันนี้จะกำจัดตัวเตียนหอเสียงเอกสีย่อมนามะตมุจนุติเลยเวกุมเมกันนิพพานยังจองกีกองบ่เตวิกังมังกุลัญญะนายุลันโซจินโซจิตุโกวิเวสะตะวะสงฆะเพจีฤตุเมกันนิพพานยังจองกีกองจะตะเมกันชะตะพีมังกุอุสงจองเปญมันมันตุเมกะโก อาลโลโลลุชิสุมาญาณะตะกวาอาลโลโลเตยานะปริตตะอะปองตระกองตุโกนิพพานยังจองพีกองกูก้องกวนสวนผู้ส่งปิไหนฤติยาวอญญะสุสงมาณีเดอุเซนโกไรงะเลนิพพานยังจองพีกองกูก้องสวนไล่ตวไหนเดปุคคติปะวีมุญญะก้องสวนปะตุยพียะบาสีกองตะดี เกพุทธสกาเตียญาณตุจาตุเยโกไส้ติตะดีสุตะโลญะพุทธายะสกาเตียญาณอยู่ตอญาณเนี่ยจานายะดุริยะရှင်ควินเตเตโกไส้ဝင်ပြီးတော့ဒီဘဒီယုတ်ဒီခန္ဓာနဲ့เตียญาณဉာဏ်ญาณญาณญาณပါစီ